စင်ချင်းခွန်အားယူတည်ဆောက်ဖို့အတွက်ဖြစ်ပါတယ်ဆိုတော့ယနေ့ကာလဟာเนาะဒီနေ့ယနေ့ကာလလို့ပြောတာထက်ကိုเนาะကျွန်တော်လောကကြီးထဲမှာနေရတဲ့ခါမှာဖိအားရဲ့တွန်းအားရဲ့เนาะဒီနေ့ဆွဲအားစသည်ဖြစ်ပေါ့เนาะတွန်းတဲ့အရာတွေဖိတဲ့အရာတွေ pressure ပေါ့ဖိအားထဲမှာနေရတဲ့အသက်တာဖြစ်တယ်လောကမှာအမြဲတမ်းကျွန်တော်မှာ pressure ဆိုတာရှိတယ်เนาะ pressure လို့ကျွန်တော်ပြောတဲ့ခါမှာလွယ်ကူအောင်စကလုံးချစ်လက်အောင်သုံးလိုက်ခြင်းဖြစ်တယ်ဆိုတော့ကျွန်တော်အများစုကအဲ့ဒီ pressure ကိုမကြိုက်မခံချင်ဘူးเนาะဒီနေ့အလုပ်ကောင်းတာပဲလကလည်းကောင်းတယ်เนาะဒီနေ့အားလုံးလည်းအဆင်ပြေတယ်ဘာလို့မလုပ်တာလဲဒီလုပ်ဟာအရင် pressure များတယ်เนาะ pressure များတယ်เนาะဖိအားများတယ်เนาะလူကတစ်မျိုးเนาะboss ကတစ်မျိုး supervisor တစ်မျိုးပတ်ဝန်းကျင်တစ်မျိုးအဲ့လို pressure ဖြစ်တဲ့အလုပ်မျိုးမှာကျွန်တော်လကကောင်းရင်တော့မှကျွန်တော်ဆက်ပြီးတော့မလုပ်ချင်ဘူးအဲ့ဒီကနေကျွန်တော်ထွက်ချင်တယ်ဒီနေရာဒီဟာဘာလို့မလုပ်လဲဒီအလုပ်ကအရင် pressure များတယ်ဒီကိစ္စအရင် pressure များတယ်ဒီຢာကဆိုလိုချင်တဲ့ຢာကတစုံတယောက်ကကျွန်တော်ကိုဖိအားတွန်းအားပေးတဲ့နေရာမှာကျွန်တော်တို့လူသဘာဝအရာကျွန်တော်မလုပ်ချင်เนาะဒါကတော့သဘာဝပေါ့เนาะအဲ့တော့တက်နိုင်သမျှကျွန်တော်ဒီနေရာတွေကိုကျွန်တော်ရှောင်ရှားတယ်ဒီနေ့တက်တောင့်တက်တာဖြစ်မဲ့ဒီနေရာဖြင့်အရန် conform မဖြစ်ရင်တော့ pressure နေတဲ့အလုပ်မျိုး environment မျိုးကိုကျွန်တော်ရွေးပြီးတော့လုပ်တတ်တယ်ဒါလူသဘာဝဖြစ်တယ်เนาะဒီနေ့ဒါပေမဲ့ဘလို့မှလွဲရှောင်လို့မရတဲ့ pressure တွေလည်းကျွန်တော်ဘဝထဲမှာရှိတယ်လူရယ်လို့ဖြစ်လာတဲ့ခါမှာလူဖြစ်တဲ့အတွက်လူနိုင်ဖြစ်တဲ့သောစုံစမ်းနောက်ဆက်ခြင်းရှိတဲ့ခါမှာလူကြုံတွေ့ရတဲ့လောကဒုက္ခအခက်အခဲတွေစုံစမ်းမှုတွေစိန်ခေါ်မှုတွေရှိတဲ့ခါမှာကျွန်တော်ဘလို့မှလွဲရှောင်လို့မရတဲ့ pressure တွေကျွန်တော်မှာရှိမိသားစုရေးဖြစ်မယ်အလုပ်ကိုင်ဖြစ်မယ်ကျန်းမာရေးဖြစ်မယ်နော်ကဏ္ဍအသီးသီးကနေကျွန်တော်ကိုတွန်းအားပေးတဲ့အရာတွေဖိအားပေးတဲ့အရာတွေနော်လှုပ်အားပေးတဲ့အရာတွေ pressure တွေရှိတယ်အလုတ်ကဘလို့ pressure မှမရှိဘူးလို့ပြောတဲ့အလုတ်ပဲဖြစ်ပါစေဘလို့ပဲဖြစ်ဖြစ်အလုတ်ထဲမှာအနည်းနဲ့အများတော့ pressure ဆိုတာရှိတာပဲအမှုတော်မှာဖျားသခင်ကိုအရာအားလုံးကို trust လုပ်ထားတယ်လို့ပြောပေမဲ့လည်းတချို့အမှုတွေမှာ pressure ဆိုတာရှိတာပဲเนาะအသင်းတော်ထဲမှာတချို့ကဏ္ဍတွေမှာ pressure ဆိုတာရှိတာအဲ့တော့ကျွန်တော်လုံးဝကြီး avoid လုပ်လို့မရအောင်တရားငါနှုန်း 100% ကျွန်တော်ဒီ pressure ကိုရှောင်လွှဲလို့မရအောင်အဲ့ဒီထက်အရေးကြီးတာကမှဘုရားသခင်ကကျွန်တော်တို့တခါတည်းမှာအဲ့ဒီ pressure ထဲမှာကျွန်တော်ကိုပေးပြီးတော့ဖြတ်သန်းတယ်တဝင်တကာဘာကြောင့်လဲကျွန်တော်လည်းဒီဥပမာလေးကိုအားလုံးကြားဖို့မယ်နော်မီးသွေးလဲကာပုံပဲဖြစ်တယ်စိတ်လဲကာပုံပဲဖြစ်တယ်ဒါမီးသွေးတစ်လုံးနဲ့စိတ်တစ်လုံးရဲ့ quality တန်ဖိုးအရေးသွေးဟာတခြားစီပဲဘာကြောင့်မီးသွေးနဲ့နော်စိတ်တစ်လုံးဟာကာဗွန်ချင်းတူပေမဲ့ drug တူချင်းတူပေမဲ့ဘာလို့အတိတ်ပဲဘာလို့နော်ဒီနေ့အနှစ်သာရဘာလို့တန်ဖိုးဟာကွာနေလဲဆိုရင်စိန်ဆိုတာဖိအားတွန်းအား depression မြေကြီးရဲ့ဖိအားအောက်ထဲမှာနှစ်ပေါင်းများစွာနေလာတဲ့ခါမှာအဲ့ဒီ pressure ကသူ့ကိုပြောင်းလဲစေတာဖြစ်တယ်အဲ့တော့ဖိအားတွန်းအားမပါဘဲနဲ့ကျွန်တော်အသက်တာကလည်းမပြောင်းလဲဘူးအဲ့တော့ဘုရားသခင်ကကျွန်တော်ရဲ့အသက်တာထဲမှာဒီနေ့တစ်ခါတည်းမှာလဲကျွန်တော်ကိုအဲ့ဒီဖိအားတွန်းအား pressure ထဲမှာသမင်တကာကိုဖြတ်သန်းစေတယ်အဲ့ဒီဖိအားထဲမှာအဲ့ဒီတွန်းအားထဲမှာနော်အဲ့ဒီလုံငင်အားထဲမှာကျွန်တော်ရဲ့အသက်တာတွေကိုဘုရားသခင်ကပြောင်းလဲစေတယ်တခါလေမာကျော်တဲ့ကျွန်တော်ရဲ့စိတ်သဘောတွေခိုင်မာတဲ့ကျွန်တော်ရဲ့လေပင်းတွေတခါလေကျွန်တော်ရဲ့မလှုပ်တဲ့ကျွန်တော်ရဲ့ခြေလမ်းတွေကိုအဲ့ဒီ pressure တွေကိုရောက်သွားမှာပဲကျွန်တော်ရဲ့အသက်တာကပျော့ပြောင်းသွားတယ်လောလောကူကျွန်တော်မျက်လုံးနဲ့မြင်မယ်ဆိုရင်เนาะကျွန်တော်တို့ဒီမှာအရင် favorite ပေါ့เนาะကျွန်တော်စားတဲ့ကြက်မာဆိုတာရှိတယ်เนาะဒီတိုင်းချက်ရင်အဲ့ကြက်မာတော်တော်ချက်ရတယ်ချက်သွားရင်တော့မာကြီးပဲဒါပေမဲ့ pressure cooker ထဲမှာထက်ချက်လိုက်ရင်အဲ့ကြက်ဟာနူးညံ့သွားတယ်เนาะဒီနေ့ခဏလေးနိုင်ပိုင်းမိနစ်ပိုင်းเนาะအတွင်းမှာပဲနူးညံ့သွားဒါမှမဟုတ်အိမ်တိုင်းမှာလည်းเนาะ pressure cooker နဲ့ကျွန်တော်เนาะချက်တက်ကြတယ်အယိုးဖြတ်တာတို့เนาะအန်ဒီဆန်းဆိုသူရဲ့เนาะ special ပဲပြုတ်ဆိုရင်เนาะဒီ pressure cooker ထဲမှာเนาะထည့်လိုက်ရင်နူးဤသွားတယ်သဘောကအဲ့ဒီ PR ထဲမှာအဲ့ဒီလုံနေတဲ့အင်အားထဲမှာနော်အရသာအနက်အားလုံးပြောင်းသွားတယ်ဒီလိုပဲကျွန်တော်ရဲ့အသက်တာလဲဘုရားကအဲ့ဒီ pressure ထဲမှာကျွန်တော်ရဲ့ဘဝမှာစောစောပြောတယ်မပြောင်းလဲတဲ့အရာတွေတခါလေးနော်ကြက်မာလိုပဲအယိုးလိုပဲမာနေတဲ့အရာတွေအများကြီးအင်မတန်မှဘာကျော်နှလုံးသားတွေဘလို့တရားဟောချက်ပဲပြောဘာပဲပြောဘလောက်ဆူတောင်းတော့အဲ့နှလုံးသားမလှုပ်ဒါပေမဲ့အဲ့နှလုံးသားအဲ့ဒီစိတ်သဘောကအဲ့လို pressure ထဲမှာထည့်ပြလိုက်ရင်နူးညံ့ပြီးတော့ပျော့ပြောင်းသွားတဲ့အရာတွေလည်းအများကြီးရှိတဲ့အတွက်ဘုရားသခင်ကတခါတည်းမှာကျွန်တော်တို့ကိုအဲ့ဒီ pressure ထဲမှာထဲကြုံစီတယ်ဆိုတာကိုနားလေရတာဖြစ်တယ်အဲ့တော့ရှေးဥစွာကျမ်းစာလေးတစ်ပိုက်ကိုကျွန်တော်အတူတူဖတ်ရအောင်ရှင်ယာကုပ်အခန်းကြီး1အငယ်7ကိုအရင်ဆုံးဖတ်ရအောင်ယာကုပ်အခန်းကြီး1အငယ်7ကိုဖတ်ပြစေယာကုပ်အခန်းကြီး1အငယ်7ကျွန်တော်ဖတ်ပြစေစုံစမ်းနောက်ဆက်ခြင်းကိုသီးခံတော်သူသည်မင်္ဂလာရှိ၏အကြောင်းမူကားစစ်ကြောစုံစမ်းခြင်းကိုခံပြီးမှသခင်ဖျားကိုချစ်တော်သူတို့အား
Gadi Taro Mudo, a Tatarapugo, Yalimi. So then now said Chingo that the Ape, thee can go to thee, Mingla Shi. Not in it, Yamachan Samaro, so then now said Chinlo, Jero, not in it, Lueku out, Yitare, a diga the ball the Bawama, Eddie Yarema, so that you're Don Ari, PRE, a Kakeri, a Tatarema, so that you're Jero pressure, Sure Yarigo, thee can not do her, Mingla Shi. Dalu DEI National John Twilare a Kama, Eddie Don RPR go, thee can I not do the Mingla Shi. Piatkin Petansi Abe Pipsy, General Lubwa at the Denmark, Leare Yabe Pipsy, Pia, a Chancine, General Peter Midazu, General Peter Atapina, General Atare Lokai, General Ledwedma Atare Tadami, General Atare Pia Amuro, Eddie Ya Aluma pressure sheet, Eddie Ya would think and do the Mingla Shide. The Kansijene, Jolwa Zijene, Almin Zijena Pit, and then Nico to General to Shelly, Paya, not in it. You saw Yago, Tissan Nico Pade, Nico Payao. Nani Guru, they don't eat young G Jingo, Sijo, Sonsan Jin Yadi, the can jingo, Boise, Daddy who, Timelia, a tudu, a piabiado, Sonsan, no shed chinny, twitch on the yado, oka, 1 meal sia, John, that pity who, Majalo. 1 meal sia, John, that pity who, Majalo, Sorologene Yaga, at that arema, Loginary, Yama, Pichinary, Pima, Jonginai, Joyama, Kanzayama, Jaroga, 1 meal dead. I may Yago Tindimaro Babiole, a tudu piabiado, Sonsan of Shechingo, Kayana Kamare, 1 meal Samare. Eddie pressure, Eddie PRD, Diema, General at that time, Piatkin, Pupi Mea, Pianle Meaga, not in a general 1 meal sia, John Pissire, so that I send him as a Diago, thick and be a Nama, Yashila Mesule, Tarata Piatkin, Pincentare Yaru, General Mienda Mesoyene, a good PR don't Ari Miani, though a chain Kalama be, General the 1 meal 9 pit. Ero PR to alu piola rekama, aku kala di tamante pobiro PR to are miado kala pipare. Tejavare aku chema me chino di kara lulu la piash go moda. Atas you jenny the PR ma, chino tiana de ara. Not in it, they don't aim you, not in it. Ingai piamanurama sulu, not my pay throw. No? So PR ma, pressure ma, chino restriction emma, no see can see me need emma. Lula Mabuda, Pia Shgolo Yara, Piaton Lalu Yara, Jesus Robert, Abime, so that Piolo, P.I. to Arema, Jero Dine, would you go where? Come on, Nanga, Tidima, Imdamachi, Mare, P.I. don't I in it, Yesania, Nangan Jerome Yama, Lula Piago, go where Shimon and Maya did it, pressure did Emma, she needed it. A to the day, General Amima Dima, Akuchima, Imdamachi Amare, P.R. Don't add in it, Luria, a Tashinia. Not your all of the matri. The South Will and Mobile, ATM nega, Cobasa, go topo to a bear, PR to Arne, oh, man, and I don't idea. Lutwasi, the nail on Ninia, 82 culture, no Mienakama. Paloma Macanzabina. The long way could Kisa, not in nature, Yinga, not the master, not the ATM, Benato Yare, not your lele, Pianekama, Besamamsu, not Mapimale, Lulaku, or to Tota Labinia, I must say she de, shopping center, I must say she, land down in my session, Lulaku, Toyulu, ya, a Kuchima di Yaroma, Kakeni. Daroma person she duga, 2 sheet person, what told the pressure. But Tosiama machine pressure, I mean, I see did. Ba mama shoe, ba bank on mamma shoe, ba bank out of mamma, Tonya Pian, a Kamalem shoe, Tosia lem shoe, ba dances Yamalamalu, Paloma Pinane, PR to Irema, a Tashini Tayadule, a Miyaji she. That being chicken do they go, no quake what water yari, not in a social moody, don't ari, Chow moody, soy moody, change how moody, any PR about Miazwa Rema, a Tashi, Nitayara pit. Ero any yari go, good I macanzaya be mele. Doing Miniari, Kuneta Sine Duri, Kune Yini Duri, Kuye Swimuta Jenny, Kanzani Arakama, Eddie P. Atoari, Aluale, a Pima Shire Durisule, Tayamuro, Shirabe, Yaularabe. So, General at that time, Kukalama, so that you COVID-19 yoga winaye, P. Atoarile, Shinilu, so that you're Taye P. no Midazu Yea, Ludiboma, Pipian, Muyarie, Toale, Shibio. That being general needs in daily lifetime, go haku. No koye alokai, koye midazu ya, ko tadmi kesa, ko midazu kesa, edito happy ariale, shibio.
တခါအသင်းတော်အမှုတော်ဆိုကိစ္စအမှုရတွားရလေရှိပြန်ရောအဲ့တော့ယနေ့ကာလဒီကျွန်တော်တို့ဒီဘယ်ကာလနဲ့မှမတူတဲ့ကျွန်တော်ပြောလို့အစိုးဆုံးလို့ကျွန်တော်ဆိုတော့မဟုတ်ဘူးအင်မတန်မှဖိအားတွန်းအားများသောကာလထဲမှာအသက်ရှင်နေရတာဖြစ်တယ်အရေးကြီးဆုံးကအဲ့ဒီ pressure ကိုကျွန်တော် release မလုပ်တတ်ရင်ကျွန်တော်တို့အတွက်အန္တရာယ်ရှိတယ်ကျွန်တော်စောစောကပြောသွားတဲ့ pressure cooker နော်ဒီနေ့ဟင်းချက်တဲ့ pressure cooker မြန်မာတွေဟင်းချက်တာမြန်တယ်ဟုတ်ပြီနော်အရသာလည်းပြည့်စုံတယ်အဲ့ဒီလေလုံနဲ့အိုးကြီးထဲမှာနော်ဒီနေ့ဖိအားနဲ့ချက်တာဒါပေမဲ့အဲ့အိုးကိုဇက်ကနေလို့ဖွင့်လိုက်အကုန်လုံးပေါက်ထွက်သွားတယ်ဘောလုံးတစ်လုံးထဲကိုကျွန်တော်မှုတ်ဘောလုံးကတင်းဆိုလို့ကျန်ကအဲ့ဘောလုံးထဲမှာကျွန်တော်မှုတ်သွင်းလိုက်တဲ့လေဟာဆူလာဆိုတာဘောလုံးတစ်ဖြည်းဖြည်းတင်းလာ pressure များလာဖုံးဆိုပေါက်သွားတယ်ဒါကြောင့်မို့ကျွန်တော်ကားမောင်းတဲ့ခါမှာလဲကားတိုင်ရဲ့ pressure ကိုအများနဲ့ချက်ပါကျွန်တော်အများပြောတယ်လေ check ပါဘာလို့ pressure အများတဲ့ခါမှာပေါက်သွားတယ်နော်ဒီနေ့ကဲအခုနော် 4-wheel drive ခဏသွားညီကိုတွေဆိုရင်နော်တချို့နေရာသွားရင်လေဘိန်းကို short သွားတယ်နော်ကားနော်ဒီနေ့ pressure ကို short သွားတယ်တင်းသွားမှာပူတဲ့အခါမှာတော့၎င်းစသည်ဖြစ်မလို့သူယုံရမယ့်နေရာ၎င်း so pressure short နော်ဒီနေ့ဒီစကားနော်နေသုံးကြတယ်အဲ့တော့အိုးပဲဖြစ်စေကားတိုင်ယာပဲဖြစ်စေဟင်းချက်တဲ့ပေါင်းအိုးပဲဖြစ်စေနော်ဘူပေါင်းတစ်လုံးပဲဖြစ်စေ gas အိုးပဲဖြစ်စေဘယ်အရာမှမဆိုအဲ့ဒီ pressure ကိုကျွန်တော်တို့ release မလုပ်ပေးရင်မလျှော့ပေးရင်ပောက်ကွဲခြင်းကိုရင်ဆိုင်ရတာဖြစ်တယ်ကျွန်တော်ထိတ်မှစကူးချီခဲ့ပြီးကျွန်တော်တို့ဒီအင်မတန်မှ pressure များတဲ့ကာလတွေမှာနေရတယ်အဲ့တော့လူတိုင်းမှာ pressure ရှိတယ်အဲ့တော့အခုဘာဖြစ်လာလဲဆိုအဲ့ဒီ pressure ကိုကျွန်တော်တို့ဒီမှန်ကန်သောနေရာမှာမထုတ်ရင်မာရင်းသောနေရာမှာကျွန်တော်ထုတ်မိလိမ့်မယ်အဲ့ဒီကျွန်တော်ရဲ့ PR တွေကျွန်တော်ရဲ့တွန်းအားတွေအဲ့ဒီနော်လုံးကျင်နေတနည်းအားဖြင့်တစ်ခါမျိုးသက်ရှူမရအောင်ကြက်နေတဲ့အရာတွေကိုမှန်ကန်သော release လုပ်ရမယ်မှာမထုတ်မိရင်မာရင်းသောနေရာမှာကျွန်တော်ထုတ်မိလိမ့်မယ်ထုတ်သွားတဲ့အခါမှာသူကပြောင်းလဲသွားတယ်စောစောက PR တွန်းအားနဲ့လာပြီးမဲ့ကျွန်တော်တို့မှားယွင်းသောနေရာမှာထုတ်မြင်အဲ့ဒီအရာဒီဒေါသအမျက်အနေနဲ့ပြောင်းလဲသွားတတ်တယ်အလွယ်ဆုံးကျွန်တော်ပြောပြမယ်အဲ့ဒါဒေါသအနေနဲ့ပြောင်းသွားအဲ့တော့ကျွန်တော်တို့ဒါကကျွန်တော်ကစကလုံးတွေကိုအများကြီးပြောလို့လွယ်လွယ်ကူပြောလိုက်ရင် तू ပောက်ကွဲသွားတယ် तू ဟာဘာလို့ तू ပောက်ကွဲကျွန်တော် तू pressure ရမ်းများတာကိုဘာဖြစ်လဲဒီမှာ तू ပောက်ကွဲသွားတယ်စကားပြောရင်းနဲ့ကျွန်တော်ပောက်ကွဲသွားတယ်ကားမောင်းရင်းနဲ့ကျွန်တော်ပောက်ကွဲသွားတယ်နောက်တစ်ခါလေသားသမီးပေါ်မှာကျွန်တော်ပောက်ကွဲလိုက်တယ်လင်မယားချင်းပေါ်မှာကျွန်တော်ပောက်ကွဲပလိုက်တယ်နော်အချင်းတွေမှာပောက်ကွဲသွားတယ်အလုတ်မှာပောက်ကွဲဘာလို့ဆိုတော့အဲ့ဒီလူတယောက်ဟာလေသီးခံသွားအရန်သီးခံတယ်ဆိုတာဆိုတော့ pressure အားလုံး तू ကဖိထားတာတော့သီးခံ तू ဘယ်မှမထုတ်တချို့နေရာမှာ तू ဟာအဲ့ဒါအားလုံးပေါက်ထွက်သွားတယ်အခုကာလမှာအများစုသည်ပေါက်ထွက်ကုန်ကြတယ်ဘာမှလည်းလုပ်လို့မရအောင်ပြောချင်တဲ့အရာပါမတရားလည်းခံနေရတယ်နော်ဆိုတော့ပြောလို့ PR တွေတွန်းအားတွေရှိတယ်ဘာမှလည်းလုပ်လို့မရတဲ့အတွက်အဲ့ဒီမှာမပေါက်ဖဲနဲ့တခြားကိုပေါက်လို့ရတဲ့နေရာမှာသူကပေါက်ကွဲမှုတွေဖြစ်သွားတယ်အဲ့တော့အမြင်တမ်းမှာသတိထားဖို့အတွက်ဖြစ်တယ်ဒီနေ့နှုတ်ဘတ်တော်သင်ခန်းစာသည်ကျွန်တော်တို့မှန်ကန်စွာအဲ့ဒီတွန်းအား PR တွေကိုထုတ်လုပ်နိုင်ဖို့အတွက်နော်စင်ကျင်ပြင်ဆင်တဲ့နှုတ်ဘတ်တော်ဖြစ်တယ်နော်ဒီချက်လေးတွေပြီးရင်ကျွန်တော်ဖြည်းဖြည်းလေးကြည့်သွားမယ်ဆိုတော့ရှေးဥစွာကျွန်တော်သတိထားမယ့်အရာကအဲ့ဒီအရာအင်မတန်မှအရေးကြီးတယ်လူတိုင်းမှာ pressure ရှိတယ်မရှိဘူးလို့မပြောနဲ့မရှိဘူးလို့ပြောတဲ့သူကပိုအန္တရာယ်ရှိတယ်ဒါပေမဲ့မှန်ကန်စွာဖြစ်လာတဲ့ PR တွန်းအားတွေကိုကျွန်တော်မှန်ကန်เนาะဒီနေ့ release လုပ်နိုင်ရင်အဲ့ဒီအရာတွေကိုကျွန်တော်ထုတ်လွှတ်နိုင်ရင်ကျွန်တော်ရဲ့အသက်တာဟာပင်ပန်းခြင်းတော့မဟုတ်ပေါ့ပါခြင်းပန်သွားတာဖြစ်တယ်အဲ့တော့ဘယ်နေရာခန္ဓာမှာပဲဖြစ်ဖြစ် pressure ရှိတဲ့အတွက်ကျွန်တော်ဒီမပေါက်ကွဲသွားဖို့အတွက်အရေးကြီးတယ်တချို့ဆိုရင်အလုပ်ထဲမှာ pressure ရမ်းများတယ် PR တွန်းအားများတယ်အလုံးမှာဘာပြန်ပြောလို့မရအောင်ဒါပေမဲ့အဲ့ဒီအားလုံးဘယ်မှာပြန်ပေါက်ကွဲလဲအိမ်မှာပြန်ပြီးတော့ပေါက်ကွဲသွားတယ်မိသားစုရဲ့မှာပေါက်ကွဲတယ်သားသမီးမှာပေါက်ကွဲတယ်နောက်တခြားလူတယောက်ပေါ်မှာပေါက်ကွဲတဲ့ခါမှာမကောင်းဘူးစိုးချိုးတွေဖြစ်လာတယ်အခုနိုင်ငံရေးနဲ့ပတ်သက်ပြီးတော့တိုးအား PI များတဲ့ခါမှာလူတွေကပုံဝင်လင်းပြောအားလုံးကအလိုလိုနေတဲ့စိတ်ထုံနေကြတယ် sensitive ဖြစ်ဘာလို့ဘောလုံးတစ်လုံးကလင်မှုတ်ထားတဲ့အတွက်အရင်ဖောင်းပြီးတင်းနေတဲ့အတွက်ထိလိုက်တာနဲ့ပေါက်သွားမဲ့ပုံစံမျိုးဖြစ်တဲ့ခါမှာအထိမခံဆက်ထိမခံဖြစ်နေအဲ့ဒီအရာသဘောအားလုံးကpressure ထဲမှာတင်းနေတာဖြစ်ဒါပေမဲ့ဘယ်မှာပေါက်ကွဲသွားလဲဒါကြောင့်မို့ social media ဆိုတဲ့အရာကြီးပေါ်လာတဲ့ခါမှာလူတွေတော်တော်များများရဲ့ pressure အဲ့ဒီပေါ်မှာပေါက်ကွဲကြတယ်ဒါကြောင့်ပုံနေတင်းတယ်နော်ဒီနေ့စကားတွေပြောတယ်ဝမ်းနဲ့အကြောင်းပြောငွေတဲ့အကြောင်းပြောတယ်တချို့ပြောနေယူနေပြီလားအေးယူသလိုပဲတခါကျအဲ့ဒီမှာ release လူတွေကလှုပ်တက်တဲ့သဘောတဘာဝတွေအများကြီးတွေ့ရအဲ့တော့လေတခါကျတော့ကိုယ့်ရဲ့အတွင်းရေးတွေနော်ဒီနေ့ကိုယ့်ရဲ့မိသားစုရဲ့ပြဿနာအားလုံးမှာတစ်ကမ္ဘာလုံးက
တိသူဖြစ်သွားတယ်တအားဒေါသထွက်တယ်ဆဲလို့မရတော့ Facebook တက်ပြီးအကုန်လုံးဆဲလိုက်ကောနော်ဆိုတော့အလုံးပြသွားတော့သူပြဿနာတက်တဲ့ကြောင်တစ်ကဘာလုံးသိကောနော်ဟိုဒီဘက်ကဘာဆုံးမှဖြစ်တာဟိုဘက်ကဘာဆုံးအထိစက္ကန့်ပိုင်းမိနစ်တွေမှာအကုန်လုံးသိကုန်သွားတယ်သူဝမ်းနေလားစိတ်တူလားနေမကောင်းလားဖြစ်နေလားအားငယ်လားစိတ်ပြအဲ့ဒီအားလုံးအဲ့ဒီပေါ်မှာ release လုပ်တဲ့အတွက်ဒါကြောင့်မို့ယခုကာလမှာ social media ကိုအသုံးပြုတဲ့သူရဲ့နှုံးဟာပိုပြီးများလာတယ်ပိုပြီးသုံးပြုလာတယ်နော်ပိုပြီးတော့နော်ဒီပေါ်မှာနော်ထွက်ပေါက်တစ်ခုအနေနဲ့လှုပ်ဆောင်လာတဲ့အရာတွေတွေ့ရ release ဖြစ်တဲ့အရာအဲ့ဒါပို့ပြီးတော့ကျွန်တော်ထုတ်ထားရင်တော့လူဟာပို့ပြီးတော့တင်းကျပ်မှုနဲ့ဖြစ်သွားတဲ့အရာတွေအများကြီးရှိလာဒါပေမဲ့အဲ့ဒီလောက်နဲ့လေကျွန်တော်ရဲ့အသက်တာတွေကမှန်ကန်စွာ release လုပ်တယ်လို့မခေါ်ဘူးအရေးကြီးဆုံးကတော့ number 1တစ်ချက်ကျွန်တော်ရဲ့ PR တွန်းအားတွေကိုဘုရားသခင်ပေါ်မှာကျွန်တော်တို့ release လုပ်တတ်ဖို့အတွက်အရေးကြီးပါတယ်ဒါတော့နှုတ်ပတ်တော်လို့ပြောတဲ့အတွက်ဘုရားပေါ်မှာ release လုပ်မယ်ဆိုတာသိတယ်လို့တော့ကျွန်တော်ပြောမှာပဲဒါပေမဲ့ကျွန်တော်ရဲ့တွန်းအား PR တွေနောက်ဆုံးဖျားကိုယ်တိုင်ပေးကြုံတွေ့တဲ့ pressure ပဲဖြစ်ပါစေဖျားပေါ်မှာပဲကျွန်တော်တို့လွတ်ပေးဖို့အတွက်အရေးကြီးတယ်။ပတ်ဝန်းကျင်ကတင်လာတဲ့ PR တွေမိသားစုကတင်လာတဲ့ PR တွေတချို့လူတွေရဲ့တယောက် PR တယောက်မတူးနော်။ तू ကတချို့နော်မိသားစုရဲ့နော်စာဝန်နေအတွက် pressure ရှိတယ်တချို့ကစကားအိုးအများကြီးပဲလူတိုင်းက pressure ရှိတယ်ဒါကြောင့်မို့နော်ဒီနေ့ငါတယောက်ပဲရှိတယ်လို့တော့သွားပြီးတော့မထင်နဲ့လူတိုင်းမှာရှိတဲ့အတွက်သူနဲ့ထိုက်လောက်တဲ့ pressure တွေရှိနေတယ်အဲ့တော့အဲ့ဒီ PR တွန်းအားတွေကိုဘုရားသခင်ပေါ်မှာဖွင့်ဟဖို့အတွက်အင်မတန်မှအရေးကြီးတယ်အဲ့တော့ရှေးဥစွာကျမ်းစာလေးတစ်ပိုက်ကိုကျွန်တော်ဖတ်အောင်55ခုမြောက်သောစာလံ55အဓိက6ကိုဖတ်ချင်တယ်ဒါပေမဲ့ကျွန်တော်နည်းနည်းလေးနော်အပေါ်လေးကိုကျွန်တော်ကြိုပြီးတော့ဖတ်ရအောင်စာလံ55ဖြစ်ပါတယ်ကျွန်တော်တစ်ကနေပြီးတော့ဖတ်ချင်ပါတယ်စာလံ55ငွေ1အိုဖျားသခင်ကျွန်ုပ်ဆုတောင်းသောစကားကိုနားထောင်တော်မူပါအတနာတော်ခံသောအခါရှောင်၍နေတော်မူပါနှင့်ကြည့်ရှုနားထောင်တော်မူပါဘသူကိုဥတည်လိုက်လေဆိုရင်ဖျားသခင်ကျွန်တော်ဆုတောင်းတဲ့အတန်ကိုနားထောင်ပါတဲ့ကျွန်တော်ပြောတဲ့စကားကိုနားထောင်ပေးပါယံသူဤစကားကြောင့်၎င်းမတရားသောညှင်းဆဲခြင်းကြောင့်၎င်းကျွန်ုပ်သည်ညှိုးငယ်သောစိတ်နှင့်ညီးတွားမြည်တမ်းလျက်နေပါ၏ယံသူရဲ့စကားမတရားသောညှင်းဆဲခြင်းကြောင့်ကျွန်တော်စိတ်ညှိုးငယ်ပြီးတော့ညီးတွားမြည်တယ်တနည်းအားဖြင့်ယံသူစကားကြောင့်၎င်းမတရားသောဖိနှိပ်ညှင်းဆဲ၎င်းကျွန်တော်ပေါ်မှာတဲ့ pressure တွေရှိနေတယ် PR တွန်းအားတွေရှိနေတယ်ဒါကြောင့်မို့ညီးတွားနေရပါတယ်ငွေ3မှာသူတို့သည်ကျွန်ုပ်အပေါ်၌အပြစ်ကိုသက်ရောက်စေ၍ဒေါသစိတ်နဲ့မုန်းကြပါ၏ကျွန်တော်ပြန်ဖတ်ပါမယ်သူတို့ဒီဘု து အပေါ်မှာလဲကျွန်ုပ်အပေါ်မှာဘာလို့တက်ရောက်เสียရလဲအပြစ်ကိုတက်ရောက်စေ၍ဒေါသစိတ်နဲ့မုန်းကြပါ၏ကျွန်တော်အပေါ်မှာအပေါ်လို့ပြောတဲ့အတွက်ကျွန်တော်အပေါ်မှာ PR တွန်းအား pressure ဟုတ်ပြီနော်ရန်သူလို့ပြောတယ်အမုန်းလို့ပြောတယ်ဒေါသလို့ပြောတယ်အညှိုးလို့ပြောတယ်အပြစ်တင်ခြင်းလို့ပြောတယ် PR ရှိပါတယ်တဲ့အငယ်လေးမှာနော်ဒီနေ့ကျွန်ုပ်နှလုံးသည်ကိုအထဲမှာတုန်လှုပ်၍သေဘေးကိုကြောက်ခြင်းအားကြီးပါဒီအချိန်ဖြစ်လာအခါမှာအတွင်းနှလုံးသားမှာပင်သေဘေးကိုကြောက်တဲ့ဆိုလိုတဲ့ဘောကကိုယ့်အထဲနှလုံးသားမှာပင် PR တွန်းအားတွေကြောက်ရွံ့စိုးရင်ခြင်းတွေဖြစ်လာတယ်ကြောက်ရွံ့တုန်လှုပ်ခြင်းတို့ရောက်၍အလွန်ထိတ်လန့်ခြင်း၌မွန်းလျက်ရှိရပါ၏ကျွန်တော်ပြန်ဖတ်မယ်နော်ဒီစကားလုံးလေးကိုအလွန်ထိတ်လန့်ခြင်း၌မွန်းလျက်ရှိရပါ၏မွန်းချက်ဘလောက် pressure များလာတယ်မွန်းလျက်ဆိုတဲ့စကားလုံးအခုချိန်မှာကျွန်တော်ဖတ်တဲ့ခါမှာအရန်ခံစားလို့ကောင်းတယ်နော်ဒီနေ့ကျွန်တော်တယောက်တည်းမတ်တက်ထားတာကြီးကိုနော်ဒါကြီးမွန်းလျက်ဒါခဏပဲပြောင်းစင်ကားရဖလို့ထွက်လို့ရတယ်နောက်တစ်ပတ်ဆိုတက်ဆရာမလို့တော့ခဏကျွန်တော်ဒါခဏလေးဒါလေးတက်ရတာနော်အခုစကားပြောချင်းဖြုတ်လို့ရလို့ကျေးဇူးတော်ပဲနော်ဒါကြီးနဲ့သာပြောရဆိုမလွယ်ဘူးဆိုမွန်းလျက်ဆိုတဲ့အရာကကျွန်တော်ခံစားသွားပြီဒါ mask တက်ထားတာတခါလေ mask မတက်ထားဘူးကွင်းပြင်ကျယ်ကြီးတွေမှာပင်လယ်ကမ်းခြေမှာလေကောင်းလေသန့်ရှူနေပြီမဲ့လူကမွန်းကျက်နေဘာကြောင့်လဲပေါ်မှာတင်ထားတဲ့ဖိအားတွေကြောင့်တွန်းအားတွေကြောင့် pressure တွေကြောင့်မိသားစုကြီးသားသမီးကြီးခန္ဓာကြီးမိုးစုံမျိုးစုံဒီအားလုံးကျွန်တော်မတွန်းတဲ့ကောင်ပါပြောတယ်မွန်းလာပြီသေချာပြီ55မှာကျွန်တော်မွန်းပြီဆိုရင်55အသက်ပြောမဆာလ55မှာမွန်းလာတဲ့ခါမှာမှန်ကန်စွာမလွတ်ရင်တော့ကျွန်တော်ပေါက်ကွဲပါပဲဖိပြီလေဖိသူပေါက်သွားမှာပဲပေါက်ထွက်သွားမှာပဲပေါက်ကွဲထွက်သွားမယ်အဲ့တော့နီးလက်မမှန်ရင်နောက်ဆုံးကိုအဆုံးသက်စီရင်သည့်အထိပေါက်ကွဲထွက်သွားတဲ့သူတွေလည်းအများကြီးရှိဘဝကိုအရှုံးပေးသွားတဲ့သူတွေ
လူရဲ့အတိုင်းဝိုင်းအပြင်ကိုထွက်သွားတဲ့သူတွေဘယ်သူနဲ့မှမဆက်သွယ်ရတဲ့သူတွေဖခင်ကြောင့်မသွားရတဲ့သူတွေဘလို့နဲ့မှတော့ဒီနေ့အပေါင်းအသင်းလုပ်လို့မရတဲ့လူတွေကြောင်သွားတဲ့လူတွေခောက်တော့အများကြီးပဲဒါပေါက်ထွက်သွားတာဘာကြောင့်လဲဆိုတော့မွန်းလျက်နေပါ၏ချစ်တော်ညီကိုမမတို့55ခုမြောက်သွားဆာလန်ဆရာမွန်းချက်လိုမျိုးယခုကာလမှာကျွန်တော်အားလုံးမွန်းချက်အသက်ရှူလို့မဝအောင်ခံစားနေရတယ်ကျွန်တော်ပြီးခဲ့တဲ့ဘက်မှာမိကိုတွေထွက်တဲ့ခါမှာလေအသက်ရှူချက်ဒီမှာစီပိုးအသက်ရှူလုံးချက်သေးတယ်ဒါပေမဲ့တခါတည်းမှာဘာမိကိုမှမဟုတ်ဘူးလေတောင်းလေတန်းရှိနေရင်းနဲ့ပဲလေမွန်းချက်တယ်ဒါနဲ့နည်းလေးဆက်ဖတ်ပြစီကြောက်လွန်တင်လင်းရဲ့မွန်းလျက်ရှိရပါပြီအငယ်6မှာနော်ကျမ်းစာရှိရလူကျွန်တော်အောင်တူဖတ်အောင်ငါသည်ဂျိုးငတ်ကဲ့သို့အတောင်ကိုရပါစေသောထိုတို့ရလင်အခြားသို့ပြန်သွား၍ငြိမ်ဝှက်စွာနေလိမ့်မည်ဝေးစွာသွား၍တောမှနေရာကျလိမ့်မည်ပြင်းစွာသောမိုးသက်မုန်တိုင်းနှင့်လွတ်ချင်းကအလင်းမြန်ပြေးလိမ့်မည်ဟုကျွန်ုပ်စိတ်ရှိပါ၏ဟုတ်ပြီနော်ကျွန်တော်ခံစားချက်အတိုင်းဖြစ်နိုင်ငှက်လို့အတောင်ပန်နေပါပြီလေဒီအချိန်တွေကနေထွက်သွားခြင်းနေတောမှာပဲသွားနေတော့မယ်နော်တောရဲမှာပဲသွားနေခြင်းတော့ဖြစ်တယ်ဒါဆိုသေးကြတယ်ဆာလန်ဆရာအခုဘာပြောလဲငှက်လို့အတောင်နဲ့ထွက်သွားဆိုတာဒီအခြေအနေတွေကနေလွတ်မြောက်သွားမယ့်အရာ release လုပ်ဖို့တော့လိုအပ်နေပြီဆိုတာကိုပြောနေခြင်းဖြစ်တယ်ကဘာဦးဝိုင်းပြာဒိဋ္ဌိနော်ဒီနေ့ဘုရားသခင်အသုံးပြုရလူတွေရှိတယ်ဘုရားအတွက်ရဲတည်ရလူတွေရှိတယ်ဘုရားအတွက်အသေးခံတဲ့သူတွေရှိတယ်နော်ဒီလူတွေရဲ့အသက်တာထဲမှာလည်းစောစောပြောလို့ pressure တွေဖိအားတွေနဲ့ကြုံတွေ့ရတခါလေကိုကလည်းကိုပေါ်လဲသူများ pressure ပေးလို့ကိုကလည်းသူများ pressure ပေးနေရလဲရှိတတ်တာကိုကမပေးဘူးထင်တာလေကိုကပေးနေတာရှိတယ်ငါဘာက AC နဲ့ဘယ်က AC နေရမလဲသူကလည်း pressure ပေးနေတာအများကြီးရှိတယ်ဒါပေမဲ့လူကကိုထင်တာတော့ကိုကတော့သူများဘယ်တော့မှ pressure မပေးဘူးလို့ကိုထင်တာပေါ့နော်ဒါတော့လူတိုင်းကအဲ့လိုပဲထင်တတ်တာတကယ်တမ်းတော့လေကိုလည်း pressure ခံလို့အဲ့ဒီ pressure ကို release လုပ်ခြင်းဒီသူများကိုနောက်ထပ် pressure တစ်ခုသွားပေးနေခြင်းဖြစ်တယ်ဆိုလိုမှာဆိုနော်နံပါတ်1လူနဲ့နံပါတ်2လူရှိတယ်နံပါတ်1လူဟာသူ့မှာ PR အများကြီးရှိတယ်အဲ့တော့သူ့ရဲ့ PR တွေအားလုံးကဘယ်မှာသွားပေါက်ကွဲလဲဆိုရင်နံပါတ်2လူပေါ်မှာ2ပေါ်မှာသွားပေါက်ကွဲတယ်ဆိုလိုတဲ့ဘောက1ဒီ2ကို pressure ပေးရတဲ့အတူတူပဲအဲ့တော့ကျွန်တော်အသက်တာမှာအခု55ကျော် release လုပ်ဖို့ logo လုပ်ပြီ yes logo လုပ်တယ်ငှက်လို့ချိုးငှက်လို့ပဲတဲ့အတောင်ပေါက်ပြီးတော့လွတ်သွားဖို့ထွက်သွားဖို့ဒီ PR တွေအောက်ကနေဒီတွန်းအားတွေအောက်ကနေလွတ်မြောက်သွားဖို့အတွက်လိုပြီဆာလန်ဆရာလိုလိုယနေ့ကျွန်တော်လိုတယ်ဒါဝိတ်လိုလိုကျွန်တော်လိုတယ်ရှောမုန်လိုလိုကျွန်တော်လိုတယ်မောရှေလိုလိုကျွန်တော်လိုတယ်နော်ဒီနေ့ပေါလုလိုလိုကျွန်တော်လည်းလိုတယ်မလိုဘူးလို့ထင်နေရင်ကျွန်တော်တို့ဒီအန်ဒီရရှိတယ်ဒါကြောင့်ယနေ့နှုတ်ပတ်တဲ့နားထောင်ပြီးတော့ yesငါလိုတယ်နော်ငါဒီ pressure တွေကနေလွတ်မြောက်ဖို့အတွက် release လုပ်ဖို့အတွက်လိုတယ်ပုံမှန် release လုပ်နေရင် pressure အဲ့လောက်မပြင်းဘူးပြောချင်တဲ့အရာကဟုတ်ပြီနော်တင်းချက်လေးသဘောတဘာဝကတင်းချက်လေးဖိလေးညှစ်လေး pressure ဆိုတာများလာလေးပဲသဘောတဘာဝနော်ဒါနော်သိပ္ပံနည်းနဲ့ပဲပြောပါပြောကျွန်တော်လည်းဒီလောက်ပဲရှင်းပြတတ်တယ်ဖိလေးတွန်းအားလေးပိုက်တစ်ချောင်းထဲမှာနော်ရေဆင်းလာတယ်အဲ့ပိုက်ကကျင်းသွားလေးရေဖိအားကနော်တွန်းအားကများလာလေးပဲကန်ထွက်လာလေးပဲအဲ့တော့ short ပေးရမယ်ချက်ပေးရမယ်အဲ့ဒီခါမှဒီဟာကကောင်းကောင်းမွန် release ဖြစ်ဒါဆိုကျွန်တော်ဂျုံငှက်ကဲ့သို့အတောင်ပေါက်ပြီးလွတ်သွားဖို့လွတ်မြောက်သွားဖို့အတွက်လိုအပ်ပြီဆိုတဲ့အရာကိုနားလဲရတယ်အဲ့တော့ကျွန်တော်ကျမ်းစာလေးတစ်ပိုက်ကိုအတူတူကထပ်ပြီးတော့ဖတ်ရအောင်ကောရိန္သုဩဇာဒုတိယဆောင်နှစ်ကောအခန်းကြီး7အငယ်28ကောရိန္သုဩဇာဒုတိယဆောင်အခန်းကြီး7အငယ်28နှစ်ကော7ကိုကျွန်တော်ကြည့်လာတဲ့အခါမှာအငယ်23လောက်ကဖတ်တဲ့အခါမှာရှင်ပေါလုရဲ့သူဖြတ်သန်းရင်ဆိုင်ကြုံတွေ့ရတဲ့ဒုက္ခအခက်အခဲတွေတွန်းအားဖိအားတွေဘယ်လောက်များလဲဆိုတာကိုကျွန်တော်တွေ့ရတယ်နော်ပြီးခဲ့တဲ့တစ်ပတ်နှစ်ပတ်လောက်ကျွန်တော်ဒီချမ်းပိုက်ကိုဖတ်ပြီးပြီနော်သင်္ဘောပြတ်တဲ့ဘေးညီကိုချင်းပြုသောဘေးတပါးသူတွေပြုသောဘေးနော်ဒုက္ခမုန်တိုင်းမိတဲ့ဘေး
ပြင်မန်းစွာအမှုတော်ဆောင်ရပြီးမအိပ်ဖဲနေရပြီးမွတ်သိပ်ခြင်းအဝတ်ချီးစီခြင်းစသည်ဖြင့်တွန်းအားဖိအားဆင်းရဲဒုက္ခပေါင်းများစွာကိုရင်ဆိုင်ကြုံတွေ့ရဆိုတော့တွေ့ရတယ်အခုအငယ်28ကိုကျွန်တော်ဖတ်ချင်တယ်ထိုအပမှုမှတပါထိုမှုမှပါနော်အသင်းတော်အပေါင်းကိုစိုးရိမ်သောစိတ်နှင့်ကြီးရှုပြုစု၍နေတိုင်းအစဉ်နှောက်ယှက်ခြင်းကိုငါခံရ၏ငါမနွမ်းဤပဲအဘယ်သူနွမ်းရသနည်းဟုတ်ပြီနော်အသင်းတော်တခုတည်းမဟုတ်အသင်းတော်အပေါင်းကိုတဲ့စိုးရိမ်စိတ်နဲ့ကြီးရှုစောင့်ရှောက်နေရတဲ့အတွက်အဲ့ဒီ PR တိုးအားနောက်မှာငါမနွမ်းရရင်ဘယ်သူနွမ်းရမလဲဒါဆိုစောစောဆာလန်ရှာလည်းသူ့ဘဝမှာရင်ဆိုင်ကြုံတွေ့လာတဲ့ PR တိုးအားတွေများလာတဲ့ခါမှာနော်ဒီနေ့ထွက်ပေါက်လိုတယ်လို့ပြောလာပြီအခုဒီနေ့ရှင်ပေါလုရဲ့အသက်တာထဲမှာနော်စီးပွားရေးလောက်တာမဟုတ်ပါဘူးနော်ဒီနေ့တခြားကိစ္စလောက်တာမဟုတ်ပါဘူးဘုရားသခင်ရဲ့အမှုတော်အတွက်အသင်းတော်အတွက်ဘုရားရဲ့ဧဝံဂေလိအတွက်သူသဖြင့်သခင်ခရစ်တော်အတွက်သူအသက်ရှင်နေထိုင်ရင်းနဲ့အမှုတော်ထဲမှာပဲနွမ်းရည်ခြင်းဆိုတဲ့ pressure တွေရှိတချို့ကဒီလိုထင်တာကဘုရားမှုတရားမှုဘုရားရဲ့တရားရည်ကိုလှုပ်လိုက်ရင် pressure ရော့သွားမယ်လို့ထင်တာမဟုတ်ဘူးဘုရားအမှုထဲမှာလည်းဖိအားတွန်းအားတွေရှိတယ်ဒါအောင်နားလည်စေချင်တယ်လောကအလုံးမှာ pressure များနေလို့အမှုတော်လာလောင်နေယူသွားလိမ့်မယ်အမှုတော်ဆောင်ထဲမှာအမှုတော်ထဲမှာပိုတော့ pressure များသေးတယ် pressure များသေးတယ်ဘလောက်ပုံများလဲဆိုရင်အမှုတော်ဆောင်ရင်ဖြစ်လာတယ်ယုံကြည်သူဖြစ်လာတဲ့အခါမှာစကားပြောဆိုအားစကျွန်တော်ကဘာလို့လဲထိမ့်သိမ့်လာပြောချင်တယ်ပြောလို့မရအောင်အဲ့ pressure ပဲနော်ဒီနေ့ဘက်ကနေပြောလို့မရတော့စကလုံးတွေးမှာရှာတွေ့တယ်လဲပြောလို့မရတော့လှုပ်ချင်တိုင်းလဲလှုပ်လို့မရတော့ပြောချင်တိုင်းလှုပ်ချင်လို့ခဏတောင်ပြောချင်တယ်လဲပြောလို့မရတော့အဲ့ဒါအားလုံးတက်တာမှာတစ်ခါဘာဖြစ်လာလဲဆို pressure ဖြစ်လာဟာမလုပ်နဲ့လေဟာနေယုံကြည်သူမဟုတ်လားဟာနေခရစ်မဟုတ်လားဟာအဲ့ဒီအရာလဲ pressure ပဲဟာယုံကြည်သူဖြစ်ဘာပြောနေရလဲဘာတင်နေရလဲအမှုတော်ကောင်ဖြစ်ဘာပြောနေရလဲဘာတင်နေရလဲနိုင်ငံရေးတွေပြောမလီ pressure တွေတိုင်းအဲ့မှာပောက်ခွဲသူတွေကလည်းပောက်ခွဲထွက်သွားတယ်ဖိအားနဲ့တင်းချက်တဲ့သူတွေကလည်းချက်လာအင်မတန်မှခက်ခဲသောအမှုရကာလဖြစ်တယ်ကျွန်တော်ပြောချင်တာဒါကြောင့်မို့လောကထဲမှာအမှု pressure များနေလို့ဖျားမှုတရားမှုငါသွားလို့ရင်တော့ pressure ရော့မလို့တော့မထင်နဲ့အဲ့ဒါအကြီးကျယ်ဒုက္ခရောက်သွားလိမ့်မယ်မရော့ဘူးအခုမရော့ဘူးလို့ကျွန်တော်အခုပြောတဲ့ခါမှာရှင်ပေါလုခံရတဲ့ pressure နဲ့တော့မရှင်သာသေးပါဘူးသူအပေါ်ကပြောသွား23ကနေစဖက်သွားရသူ့လောက်တော့ကျွန်တော်မများသေးပါဘူးသို့တော်လည်းအနေအတိုင်းမှာခန္ဓာတိုင်းမှာအမှုတော်ထဲမှာအသင်းတော်ထဲမှာလုပ်ငန်းဆောင်တာအားလုံးမှာ pressure ရှိတယ်ဖိအားရှိတယ်အဲ့တော့မန်ကန်စွာလွတ်မြောက်ဖို့ကအင်မတန်မှအရေးကြီးတယ်ဆိုတာကိုပို့ပြီးတော့သဘောပေါက်လာငါဖျားကျမ်းစာတက်နေတာပဲဟုတ်ပြီနော်ငါဖျားเจ้าတက်နေတာပဲနော်ငါတရားဟောနေတာပဲငါဖျားသခင်အမှုတော်ထဲမှာတက်နိုင်သမျှလုံနေတာပဲအဲ့ဒီအရာလေးနဲ့ကျွန်တော်စိတ်ထဲမှာတစ်ခါလေးမှာ pressure ကိုဒီဖိအားတွေကို release လုပ်တယ်လို့ကျွန်တော်ထင်မိတယ်မဟုတ်ဘူးလို့တော့ကျွန်တော်မပြောဘူးသို့တော်လေလှုပ်တဲ့လောက်လေပြန်ပြီးတော့ PR pressure တွေကကျွန်တော်မှာရှိတာသူကဏ္ဍသူ့လျောက် pressure ဆိုတာရှိဟာတချင်းဆိုရဲ Washington မဲဒါဟိုချီမွန်ကိုကွယ်ချင်းမဲလွတ်လပ်ပဲ Washington မှာလဲ Washington နဲ့ဆိုင်တဲ့ pressure ရှိတာဒီတချင်းဒီအတန်ဒီကီးပါညာเนาะဒီနေ့ဒီအတန်နဲ့ဒီကီးနဲ့တဲ့ဘွားလဲရေးကြည့်သေးတယ်လေเนาะ pressure လေရှိတာပဲဒီဓမ္မတချင်းဆိုတော့ pressure ရှိတယ်လေစာရန်ထိုးနေပြီတီးလုံးကသွားနေပြီတယောက်အတန်မထွက်လာသေးဘူးpressure ပဲအဲ့ဒါလိုက်ဆိုနော်ဒီနေ့သချင်းမျိုးဆိုတော့ရတာပေါ့ဒါနော်လွယ်တဲ့သချင်းနော်ဆိုဓမ္မသချင်းဆိုရလဲ pressure ပြောင်းအောင်အချိန်မရောက်ဖို့pressure အများကြီးပဲကိုယ်မှာကိုကျေးတော့ချင်းမွန်ချင်းအမလေး pressure ကင်းနေမြထင်လားပိုတော့အိမ်နေရ pressure ရှိသေးတယ်ဘယ်သူလာမလဲလောက်မလားချက်ထားပြီလားခေါက်ဆွဲထပ်ပြုံးမလားဟင်းလောက်မလားရေထိုးရမလားအမလေးဒီနော် pressure နော်ဒါအဲ့ကျေးတော့ချင်းမွန်ချင်းပွဲလောက်တာလေThanksgiving လုပ်တာလေဖခင်ကျေးဇူးတင်တယ်လို့ကျွန်တော်ကျေးဇူးချီးမွမ်းလုပ်တာလေတော့အသင်းတော်ကဥဆောင်ပြီးတော့အစီအစဉ်တစ်ခုလုပ်တယ်သင်တန်းလုပ်တယ်အားလုံး pressure ရှိကျွန်တော်ပြောချင်တယ်အဲ့တော့အမှုတော်လို့ပြောလိုက်လို့မရှိတော့ဘူးလို့ထင်တော့မှားလိမ့်မယ်အဲ့တော့ဒါဆိုကျွန်တော်ပိုးပြီးမြင်သာလာပြီကျွန်တော်တို့ဒီလူနိုင်ဖြစ်တဲ့သောစုံစမ်းတောက်ခြင်းရှိတယ်တိုင်းပြည်နဲ့ပတ်သက်တဲ့ pressure ရှိတယ်မိသားစုနဲ့ပတ်သက်တဲ့ pressure ရှိတယ်လုပ်ငန်းဆောင်တာနဲ့ပတ်သက်တဲ့ pressure ရှိတယ်အခုတခါအမှုတော်ထဲမှာတက်နိုင်တဲ့ကဏ္ဍအသီးသီးကပါဝင်နေကြတဲ့အတွက်အဲ့ဒီပါဝင်တဲ့ကဏ္ဍအသီးသီးမှာလည်း pressure ရှိရောဆယ်နုဆရာမလျောက် pressure ရှိတယ် youth pressure ရှိတယ် Washington pressure ရှိတယ် media တဲ့မိဖို့ကြောင့်ဟိုအစုံတော့ပိတ်တဲ့လူထိ pressure ရှိတယ်အာရှာတိ pressure ရှိတယ်အားလုံးအကုန်ရှိ
တရားဟောလူအကုန်အဲ့တော့သိကြပြီကျွန်တော်တို့တဲမှာဘယ်ကဏ္ဍကမဆိုဖိအားကရှိနေတယ်ရှိမှန်းတော့သိတယ်ဘာကြောင့်ကျွန်တော်ဒီလောက်တော့ကိုယ်ပြောနေရလဲဆိုမြင်သာအောင်တခါလေမရှိတော့ဘူးဒါဘာမှမဟုတ်တော့ဘူးလို့ကျွန်တော်ထင်ပါဆိုရှိနေတယ်ဒါဆိုသိကြပြီ release လုပ်ဖို့အတွက်အင်မတန်မှလိုအပ်ပြီဆိုတော့ကိုနားလည်ဖို့အတွက်ဖြစ်တယ်တကယ်နောက်ထပ်ကျမ်းစာလေးတစ်ပိုက်ကိုထပ်ပြောဖတ်အောင်တရားဟောချက်အခန်း1အငယ်9တရားဟောချက်အခန်း1အငယ်9အဲ့ဒီမှာမောရှေပြောတဲ့စကားလေးတစ်ခုကိုကျွန်တော်ဖတ်ချင်တယ်တစ်ကိုရရင်ဖတ်ရအောင်ထိုအခါသင်တို့အားငါပြောသည်ကသင်တို့အမှုကိုငါတယောက်တည်းမထမ်းနိုင်သင်တို့ဤဖျားခင်ထာဝရဘုရားသည်သင်တို့ကိုများပြားစေတော်မူ၍သင်တို့ဤအရေးအတွက်အားဖြင့်ကောင်းကင်ကျေကဲ့သို့ယနေ့ဖြစ်ကြ၏အဲ့တော့မောရှေကိုဘုရားကအကြံစီနဲ့ရွေးနှုတ်တယ်ဣသေလမျိုးကိုအကြံစီနဲ့ခေါ်ထုတ်တယ်စီစဉ်နဲ့ဘုရား plan နေဘုရားအစီအစဉ်ဘုရားလုပ်ပေးတဲ့အရာဘုရားစဉ်းစားထားတဲ့အရာဘုရားပဲရွေးနှုတ်တာဘုရားပဲကယ်နှုတ်တာဘုရားပဲမိုးတိမ်နေမိတိုင်းနဲ့လမ်းပြတာဘုရားပဲမာနမုတ်ချပြီးကျွေးတာဘုရားပဲရေခွဲပေးတာဘုရားပဲရေငတ်ရင်တိုက်တယ်ရေခိုင်းရေချိုးစေတယ်ဘုရားပဲရန်သူကိုအောင်စေတယ်အားလုံးဘုရားပဲလို့အဲ့ဒီထဲမှာသင်တို့အမှုကိုတဲ့ငါတယောက်တည်းမတတ်နိုင်ဘူးတဲ့ဒီမှာအပေါ်ကစပ်ဖတ်မှာဆိုရင်မောရှေသည်နေပြောရှိမ၎င်းနော်မောရှေပြောမတတ်နိုင်ဘူးစဉ်းစားကြည့်လေဟုတ်တာပေါ့ဒီဣသေလမျိုးနဲ့ဘယ်လိုခီးသွားမလဲနင်းနေတော့ pressure ပို့တာအဲ့ဒါမှတကယ် pressure အစစ်ကြီးမောရှေအနည်း40နန်းတော်ထဲမှာနေတယ်အနည်း40မီဒရန်တော်ထဲမှာသိုးချောင်းတယ်သိုးချောင်းအေးစင်းနည်းနည်းပါ pressure ရှိမောင်းဘာလို့နန်းတော်ထဲမှာနေပါရှိမောင်းဒါမဲ့ဒီလောက်လူပေါင်းများစွာနဲ့ဒီတောထဲမှာနေတိုင်းမောရှေလာတဲ့အမှုပေါင်းများစွာကိစ္စပေါင်းများစွာပြဿနာပေါင်းများစွာအဲ့ဒီ pressure အားလုံးမောရှေပေါ်မှာရှိသူတယောက်တည်းဒီမှုရအောင်မတတ်နိုင်ကျွန်တော်လည်းမတတ်နိုင်ဘုရားသခင်အကြံစီရှိတာမှန်တယ်ဘုရားသခင်ခေါ်ထားတာမှန်တယ်ဟုတ်ပြီနော်ဘုရား calling ရှိတာမှန်တယ်ဘုရားခန့်ထားတာမှန်တယ်ဘုရားအပ်ထားတာမှန်တယ်ဘုရားပေးထားတာမှန်တယ်ဘုရား gift တွေ talent တွေနဲ့အသုံးပြုတာမှန်တယ်ဘုရားစုကျေးဇူးတွေပေးထားတာမှန်တယ်ဘုရားအတူရှိတာမှန်တယ်မိုးတိမ်မိတိုင်းအပြင်ဘုရားလမ်းပြတာမှန်တယ်သေချာသိရမှာကကျွန်တော်တို့တယောက်တည်းဒီ pressure ကိုမထိတ်နိုင်ဘူးဒါကိုသိရမှာစူပါမန်မဟုတ်ဘူးမရဘုရားသခင်မပါလို့မရဘူးဟုတ်ပြီနော်အဲ့တော့ဒီဟာကိုကြော်လွှားအောင်မြင်ဖို့အတွက်ဘုရားသခင်စီမှာကျွန်တော် release လုပ်ဖို့အတွက်အင်မတန်မှအရေးကြီးတယ်အဲ့တော့နောက်ဆုံးဒီကျမ်းစာတွေကအဖြစ်ပြက်တစ်ခုကျွန်တော်ကြည့်အောင်အဲ့ဒီ pressure တွေကနော်ကျွန်တော်ဖတ်ဖူးတယ် release လုပ်သွားတဲ့အရာလေးတွေကျွန်တော်ပုံမှာအသက်တာထဲမှာဆင်ခြင်ဖို့အတွက်ဖြစ်တယ်ရာဇဝင်ကျုပ်ဒုတိယဆောင်အခန်း20ကိုအတူတူသွားရအောင်ရာဇဝင်ကျုပ်ဒုတိယဆောင်အခန်း20နော်ကျွန်တော်ဒါလေးကိုထိတ်လေးမှအရင်ဆုံးဖတ်ချူပြီးသားအကြောင်းအရာလေးဖြစ်ပါတယ်ရာဇဝင်ကျုပ်ဒုတိယဆောင်အခန်း20ထို့နောက်မောဘအမျိုးသားအမရုန်မျိုးသားအေဒုံမျိုးသားနှင့်တကွယောရှဘက်ကိုစစ်တိုက်မည်ဟုခြိလာကြ၏အာကြီးတစ်ဖက်အေဒုံပြည်ဘက်ကများစွာသောအလုံးအင်းခြိလာ၍အင်ဂေဒိအမည်ရှိသောအာဇာစုနမှာမြို့မှာရှိကြပါသည်ဟုယောရှဘက်အားကြားလျှောက်ကြလင်ယောရှဘက်ကိုစစ်တိုက်ဖို့အတွက်အလုံးအင်းနဲ့ခြိတက်လာတယ်ဖိအားတွန်းအားလာပြီရန်သူတစ်မျိုးတည်းမဟုတ်ဘူးနောက်ဒီမှာအမရုံမျိုးသားအေဒုံမျိုးသားအများကြီးဟိုဘက်တစ်ဖက်ဒီဘက်အများကြီးရန်သူအများကြီးဆိုတော့ကျွန်တော်ထိတ်ကနေကျွန်တော်အခုပြောခဲ့လို့ကျွန်တော်မှာရှိတဲ့ pressure ပေါင်းများစွာမိသားစုရေးအလုပ်ကိုင်ရေးကျန်းမာရေးလူမှုရေးစီးပွားရေးအမှုတော်ရေးနိုင်ငံအတွက်တိုင်းအတွက်ဟိုမြန်မာပြည်အတွက်ဒီမှာဖြစ်နေတဲ့ကိစ္စအတွက် COVID-19 အတွက်pressure ပေါင်းများစွာရှိနေတော့အချိန်ကာလပဲဟုတ်ပြီနော်ဒါဆိုနံပါတ်1တစ်ချက်ဘုရားသခင်စီမှာ release လုပ်ဖို့အတွက်အရေးကြီးဆုံးနံပါတ်1ချက်ကကျွန်တော်မတက်နိုင်ဘူးဆိုတဲ့အရာကိုဝန်ခံသိဖို့အတွက်အရေးကြီးတယ်ဒီအတိုင်းလဲသူတို့ဒီမှာပြောပါတယ်အငယ်7မှာကျွန်တော်ဖတ်ပြစီကျွန်ုပ်တို့ကိုတိုက်အံ့သောငါလာသောဤအလုံးအင်းကြီးကိုကျွန်ုပ်တို့သည်စီးတားခြင်းကမတက်နိုင်ပါအဘယ်သို့ပြုရမည်ကိုမသိပါဟုတ်ပြီနော်ပထမဦးဆုံးဒီဖိအားတွန်းအားတွေကိုဘုရားမှာ release လုပ်မှာဆိုတော့ကျွန်တော်သိတယ်
ဒါမဲ့ဘယ်လိုလုပ်ရမလဲဆိုရင်နံပါတ်1တစ်ချက်အရင်ဦးဆုံးကျွန်တော်သိထားမယ့်အရာကကျွန်တော်တို့မတတ်နိုင်ပါဘူးဆိုတာကိုဘုရားသခင်ရှေ့မှာပါဇက်နဲ့မဟုတ်ဘူးနှလုံးသားကလည်းတကယ်ကိုဝန်ခံထားရမယ်အဲ့နံပါတ်1เนาะဒီနေ့အရေးကြီးဆုံးအချက်ပဲကျွန်တော်တို့လုံနိုင်တယ်လို့ထင်နေတယ်ကျွန်တော်တို့ဒီ air pressure ပဲတင်းထားတာပဲဘာဖြစ်လာလဲဆိုလုံနိုင်တယ်လို့ထင်တယ်တကယ်ကျတော့မလုံနိုင်ဘူးအဲ့တော့ပိုပြီး pressure ဖြစ်တယ်ငါသီးခံနိုင်တယ်လို့ထင်တယ်တကယ်သီးမခံနိုင်ဘူးအဲ့တော့ pressure ပိုဖြစ်ငါတော့စိတ်ရှင်မယ်လို့ထင်တယ်တကယ်တမ်းကျပြောပလိုက်ကောအဲ့တော့စိတ်ကမရှိဘူးဆိုတာသိတော့ဖိအားပိုဖြစ်တယ်ငါလုံနိုင်မယ်လို့ထင်တယ်တကယ်တမ်းမလုံနိုင်တဲ့ခါမှာကျွန်တော်မှဖိအားတွေပိုဖြစ်လာငါတို့ရမယ်လို့ထင်တယ်ဒါပေမဲ့တကယ်တမ်းမျောလင့်သူမဖြစ်လာတဲ့ခါမှာဖိအားပိုများလာတယ်အဲ့တော့နံပါတ်1အရေးကြီးဆုံးကဘုရားသခင်ရှေ့မှာတရားရခိုင်တော့ယိုသားဖို့အတွက်ရေးကြည့်တယ်ဘုရားသခင်မတတ်နိုင်သောသော55ခုမြောက်သောဆက်လံပြောအတောင်ပေါက်ပြီးတော့ငှက်လို့ပြောထွက်သွားခြင်းနဲ့ဘုရားသခင်ဒီနေ့တင်ရမှာလေဘုရားသခင်အလုံးရင်းကြီးကိုမတတ်နိုင်ပါသောသောရှင်ဘောလူပြောလို့ငါမနွမ်းရင်ဘယ်သူနွမ်းမှာလဲသောသောမောရှေပြောလို့ကိုရောငါတယောက်တည်းတော့ဒီအမှုရာကြီးတော့မတတ်နိုင်ဘူးကိုရောကိုလိုပါတယ်နံပါတ်1 golden rule ပဲအဲ့ဒါ pressure release လုပ်ဖို့အတွက်နံပါတ်1နံပါတ်အရေးကြီးဆုံးတစ်ချက်ကဘုရားသခင်ကိုရောကိုလိုပါတယ်ကျွန်တော်တို့မတတ်နိုင်ပါဘူးဆိုတဲ့အရာကိုစကလုံးလှအောင်တခြင်းတွေကစာသားတွေဆူတောင်းချက်တွေကစလုံးလောက်ပဲမဟုတ်ဘူးတကယ်ကိုဒီကိစ္စကြီးမှာကျွန်တော်တို့မတတ်နိုင်ပါဘူးဆိုတဲ့အရာပေါ်မှာကျွန်တော်ဖះကိုအားကိုးဖို့အတွက်ရည်ကြီးတယ်ဖះဆိုတာအားကိုးဖို့ပါတကယ်တမ်းတော့ဖះဆိုတာကိုးကွယ်ချီးမွမ်းကျွန်တော်မတတ်နိုင်တဲ့အရာကိုညီမစားသူတတ်နိုင်တယ်လေတတ်နိုင်တဲ့သူကျွန်တော်ယုံယုံကြည်ကြည်ကိုးစားအားကိုးခြင်းဖះသခင်နဲ့တက်အားကိုးဖို့အတွက်ဖြစ်တယ်မတ်တဲ့ချီးမြှောက်တာချီးမွမ်းတာအစေခံတာလှုပ်ပေးတာကောင်းပါတယ်ဒါပေမဲ့ဘာလို့ဖះကိုကိုးကွယ်တယ်တကယ်ဒီနေရာအခက်ခဲတွေမှာဖြစ်လာရင်မတတ်နိုင်တဲ့အရာပေါ်မှာလူမတတ်နိုင်သောအမှုရာကိုဘုရားသခင်တတ်နိုင်တယ်ကိုညီမစားဖို့အတွက်ဒီနေ့ဒီ pressure ထဲမှာဒီ PR ထဲမှာကိုရောပဲတတ်နိုင်ပါတယ်ဆိုဘုရားပေါ်မှာတရားရခိုင်တို့ကိုးစားယုံကြည်ခြင်းကိုဘုရားသခင်လည်းနှစ်သက်တယ်ကျွန်တော်တို့အတွက်အဲ့ဒီအရာက release ဖြစ်စေနံပါတ်1ချက်ငါတတ်နိုင်တယ်နော်ငါတတ်နိုင်တယ်နော်ငါကြည်ဥစားသီးခံမယ်အဲ့ဒါ PR ပူပေးလာတယ်အဲ့တော့ကျွန်တော်ဒီတနေရာမှာမပေါက်ကွဲရင်နောက်တနေရာမှာပေါက်ကွဲမယ်ပေါက်ကွဲလို့မရတဲ့သူကိုကျွန်တော်မပေါက်ကွဲရဲရင်ပေါက်ကွဲလို့ရတဲ့သူတွေကျွန်တော်တော့ပေါက်ကွဲတယ်ဒီနေရာပြင်ကြောက်တဲ့လူမပေါက်ကွဲရင်တော့နိုင်တဲ့လူတွေအကုန်လုံးပေါက်ကွဲကောအကုန်လုံးနော်အဲ့တော့နိုင်ခိုင်းလူတွေကမသက်တာဘူးနော်ဒီအဲ့တော့နိုင်ခိုင်းလူတော့ပြီးတော့ pressure ပေးရလူပဲအဲ့လူကလည်းသူ့ဘော pressure လာပေးတယ်အဲ့တော့ तू လည်း तू နိုင်တဲ့လူတစ်ခါထပ်ပြီး pressure ပေးလိုက်ပြောလုပ်ငန်းခွင်မှာလူပဲလေဟို point တစ်စင်း pressure ပေးလိုက်အောက်ဆုံးတော့ pressure ပဲဒီတော့ပဲကိုအလုံးမှာဘယ်သူမှ pressure ပေးစရာမရှိတော့ခါမှာအိမ်ကိုရောက်လာတယ်အိမ်ကလူတွေ pressure ပေးတယ်နော်ဖျားချောင်းလူတွေ pressure ပေးတယ်ပတ်ဝန်းကျင်လူ pressure ပေးအများကြီးကျွန်တော်ပါပောက်ကွဲမှုတွေဖြစ်စေအဲ့တော့နံပါတ်1ဘလို့ဖိအားမျိုးနဲ့ပဲရင်ဆိုင်ပါစေနောက်ဆုံးဘုရားသခင်အမှုတော်ကြောင့်ပဲ pressure ဖြစ်နေပါစေနံပါတ်1ဘုရားသခင်ကိုတော့ကိုကျွန်တော်တို့လိုပါတယ်ဒါမတတ်နိုင်ဘူးဆိုတော့ကိုကျွန်တော်သိချင်းသည်ဘုရားရှေ့မှာနံပါတ်1 pressure ကို release လုပ်ခြင်းဖြစ်တယ်နံပါတ်2တစ်ချက်ဒီတွေကနှုတ်ပတ်တော်လေးကျွန်တော်ဖတ်ပြစေအငယ်14မှာထာဝရဘုရား၏ဝိညာဉ်တော်သည်တက်ရောက်၍ထိုသူကအိုယောရှုမင်းကြီးနှင့်အငယ်14-15မှာယူဒပြည်သူဂျေရုဆလင်မြို့သားအပေါင်းတို့နားထောင်ကြလော့ထာဝရဘုရားမိန့်တော်မူသည်ကထိုအလုံးအင်းကြီးကြောင့်မကြောက်နှင့်စိတ်မပြတ်နှင့်စစ်မှုသည်သင်တို့အတာမဟုတ်ဘုရားသခင်အတာဖြစ်တယ်နံပါတ်1ချက်ကကျွန်တော်တို့ဘုရားသခင်ကိုအားကိုးပြီးရင်ဘုရားသခင်ရဲ့နှစ်သိမ့်ခြင်းဘုရားသခင်ရဲ့ counseling လုပ်ခြင်းကိုကျွန်တော်ခံဖို့အတွက်ရည်ကြီးတယ်။ဒီနေ့အဖြစ်တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့နှစ်သိမ့်ခြင်းကိုခံဖို့အတွက်ရည်ကြီးတယ်။အခုတို့ကြောက်ရွံ့နေစိုးရွံ့နေ depression ဖြစ်တဲ့ခါဘုရားသခင်ကျွန်တော်မတက်နိုင်ဘူးဒီအလုံးကြီးကိုကျွန်တော်မတက်နိုင်ဘာလို့မှမသိတော့တို့ယုံကြည်ကိုးစားပြီးတဲ့ခါမှာဝိညာဉ်တော်ဘုရားဆင်းကြွလာတယ်။ဆင်းကြွလာပြီးဝိညာဉ်တော်ဘုရားပထမဦးဆုံးပြောတဲ့စကားနင်တို့ကောင်းရင်ဒီလောက်တော့ယုံကြည်ခြင်းအားနေလားနော်ဘယ်သာကဖျားဆူတောင်းနေပြီးဒီကိစ္စလေးမှာဒီလောက်တော့အားမပြောဘူးအဲ့ဒီစကားကလူနဲ့ရန်သူပဲပြောတယ်ကျွန်တော်ဖျားမပြောဘူးသိတယ်ကျွန်တော်ရဲ့ခန္ဓာရဲ့အောက်ကိုဖျားသိတယ်ကျွန်တော်နှလုံးသားကိုသိတယ်ဖန်ဆင်းခံလူရဲ့အဖြစ်ပြက်နေတဲ့အရာအားလုံးကိုသိတယ်မကျင်နာနိုင်တော့သူမဟုတ်ဘူးတဲ့အဲ့တော့ तू အရင်ဆုံးပြောတဲ့စကားဒီမှာကြည့်မကြောက်နဲ့စိတ်မပြတ်ပါနဲ့ဟုတ်ပြီနော်ဝိညာဉ်တော်ဆင်းလာပြီးတော့အဲ့တော့ဝိညာဉ်တော်ရဲ့နောက်စကားထဲမှာ
နော်ပြုပြင်ခြင်းတွေလမ်းပြခြင်းတွေပါပါတယ်ဒါအပြင်အဲ့ဒီထဲမှာဘာအဓိကပါ comfort နှစ်သိမ့်ခြင်းပါတယ်အဲ့တော့ကျွန်တော်ရဲ့ pressure ကိုဖျားသခင်စီမှာကျွန်တော်နော်ကိုရောကိုလိုပါတယ်လို့ပြောပြီးဖျားသခင်ရဲ့နှစ်သိမ့်ခြင်းကိုခံယူဖို့အတွက်ရည်ကြီးတယ် comforting ဖျားရဲ့အားပေးနှစ်သိမ့်ခြင်းဝိညာဉ်တော်ဖျားရဲ့အားပေးနှစ်သိမ့်ခြင်းကိုကျွန်တော်ခံယူဖို့အတွက်ရည်ကြီးတယ်သူအားပေးလိမ့်မယ်သူနှစ်သိမ့်လိမ့်မယ်ဒီ PRT တွန်းအားတွေထဲမှာဘယ်လို release တော့မလဲဘယ်အရာကိုသူတာဝန်ယူနေတယ်ဘယ်အရာကိုသူကနော်ဥဆောင်နေတယ်ဘယ်အရာသူတတ်နိုင်လဲဘယ်အရာကသူ့အတာဖြစ်တယ်လဲဆိုတာကိုကျွန်တော်ကိုနှစ်သိမ့်ပေးလိမ့်မယ်အဲ့တော့ကျွန်တော်ရဲ့အသက်တာမှာဝိညာဉ်တော်ဖျားရဲ့နှစ်သိမ့်ခြင်းကိုခံဖို့အတွက်အင်မတန်မှအရေးကြီးတယ်ကျွန်တော်တို့ဒီလူတွေရဲ့နှစ်သိမ့်ခြင်းကိုမျှော်လင့်တတ်တယ်လူတဘာဝသူလာအားပေးမလဲသူလာပြီးတော့ဆုတောင်းပေးမလဲဘသူလာပြီးတော့ကူညီမလဲဘသူလာပြီးမဆမလဲဘသူလာပြီးတော့เนาะဒီကိစ္စကိုလှုပ်ပေးမလဲမျှော်လင့်တတ်တယ်မျှော်လင့်တတ်တယ်အဲ့မျှော်လင့်တဲ့အရာကြီးဖြစ်မလာတဲ့အခါမှာပိုး pressure ဖြစ်ကျွန်တော်အခုမြန်မာပြည်သူပြည်သားတွေဖြစ်လို့ပေါ့ကျွန်တော်မျှော်လင့်တယ်ယူရမယ်လားမလားဟိုကပဲလားမလားဒီကပဲလားမလားတခါလေအခုမျှော်လင့်လို့တွေမဖြစ်လာတဲ့အခါမှာကျွန်တော်ပို့ပြီးတော့ PR တွန်းရ pressure တွေဖြစ်လာမခံနိုင်အဲ့တော့ကျွန်တော်တို့ဒီနေရာမှာဘုရားသခင်ရဲ့နှစ်သိမ့်မျှော်ခြင်းကိုမျှော်လင့်တတ်ဖို့အတွက်အရေးကြီးတယ်အခုချိန်မှာစဉ်းစားဘယ်တော့ကနောက်ဆုံးအချိန်ဝိညာဉ်တော်ဟာကျွန်တော်တို့ကို comfort လုပ်သွားလဲအဲ့မိကွန်းကျွန်တော်မေးဖို့အတွက်ဖြစ်တယ်ကို when's the last time ဘယ်တော့ကနောက်ဆုံးအချိန်ဝိညာဉ်တော်ဘုရားကျွန်တော်တို့ကို comfort လုပ်သွားတယ်လို့ပြောလို့ဝိညာဉ်တော်တကိုးနဲ့တိုးထီတာစကားပြောတာသချင်းဆိုတာတရားအဲ့ကျွန်တော်ဆိုတော့မဟုတ်တော့ဘယ်တော့ကဝိညာဉ်တော်ဘုရားကျွန်တော်တို့ကိုနှစ်သိမ့်ရလဲလို့တယ်ကျွန်တော်မှအဲ့ဒါဘုရားလိုပါပြောပြီးဝိညာဉ်တော်ဘုရားနှစ်သိမ့်ခြင်းကျွန်တော်ခံယူဖို့အတွက်ရည်ကြီးတယ်ကျွန်တော်တို့ထဲမှာသူစကားပြောသူတာဝန်ရရအထဲထဲမှာတိုးညင်သောတန်ဖြစ်ဖြစ်မယ်ကြီးမားသောတန်ဖြစ်မယ်ဘုရားသခင်ကျွန်တော်မှာပဲလေနှစ်သိမ့်ပြီးတယ်နှစ်သိမ့်ပြီးတယ်အဲ့တော့အဲ့ဒီအသံကိုလည်းကြားတတ်ဖို့အတွက်ဘဝအသက်တာတွေမှာအရေးကြီးတယ်မြင်တတ်ဖို့အတွက်အရေးကြီးတယ်ကြားတတ်ဖို့အတွက်အင်မတန်မှအရေးကြီးတာဖြစ်တယ်အဲ့တော့ကျွန်တော်ဒီနေရာမှာเนาะဒါလေးကိုခဏလေးရာချုပ်ကိုခဏလေးလက်ညှိုးထိုးထားပြီးတော့လက်ညှိုးညှပ်ထားပြီးတော့ဒါလေးကိုကျွန်တော်ဖတ်ချင်တယ်ဓမ္မရာဆိုရင်တတိယဆောင်ကျွန်တော်တစ်ချက်လေးသွားချင်တယ်300အခန်းကြီး19မှာအေလိယအကြောင်းကျွန်တော်တွေ့ရတယ်အေလိယသည်ဘုရားသခင်သူ့ဘက်မှာယက်တည်ပေးတယ်နမိတ်လက္ခဏာပြုတယ်မီးနဲ့ဆင်းလာပြီးတော့သူ့ရစ်ပလင်ကိုမီးနဲ့ထူတယ်အဲ့တော့ဒီနေ့နော်ဘာလာပရောဖက်တွေတခြားအာရှာပရောဖက်တွေကိုသူတုတ်တင်တယ်ပဲ့ပြင်တယ်တုတ်တင်တယ်ရှင်းလင်းတယ်အဲ့ဒီခါမှာယေဇဗေလကသူ့ကိုအမိန့်ပေးလေချင်းချောက်မင်းသိမယ်နော်ဒီမှာမနေ့ပြန်မတီဆုံးဖြစ်မင်းသိလိမ့်မယ်ဒီလိုပြောတယ်တတ်ဖြစ်မယ်ပြောအဲ့ဒီချင်းချောက်အဲ့ဒီ pressure တွေအားလုံးဖြစ်လာတဲ့ခါမှာအေလိယကြီးဘလောက်တောင်ဖြစ်လဲဆိုရင်ကိုရောတဲ့ကျွန်တော်အသက်မရှိကျွန်တော်ဘူးတဲ့ရသဘေးအောက်မှာသူတို့ဆူတောင်းတယ်သေလိုက်ကျွန်တော်တယ်နော်ကိုအသက်သေရမိအကြောင်းဆူတောင်းလျက်အေလိယဘာဖြစ်လဲဆူတောင်းသေလိုက်ချင်ပြီသူဖိအားတွန်းအားရအများကြီးဖြစ်လာသူကြည့်ရလူတွေကလည်းဘာလာလူထာဝရဘုရားလူစိတ်ပြက်ဟိုလူဒီလူပေါ့ချန်စီကိုခွာထိုင်နေတော့သူလည်းအဲ့ဒါကြည့်ပြီးအဲ့လူတွေကိုကြည့်ပြီးတော့လည်းစိတ်ပြက်ဟိုကချင်းချောက်စကားရလာဆိုအဲ့ဒီအရာဖိအားလုံးဖြစ်တဲ့ကောင်နောက်ဆုံးပဲလေငါသေလိုက်ချင်ပြီတဲ့ဘုရားသခင်သေလိုက်ချင်တယ်အသက်တာနှုတ်ယူလိုက်ပါတော့သူလိုဆူတောင်းတယ်အဲ့တော့ဘုရားကလေသူ့ကိုဘာလုပ်လဲဆိုရင်เนาะဒီနေ့เนาะမုံကျွေးတယ်ရေတိုက်တယ်ခရီးသွားခိုင်းတယ်အငယ်ရှစ်ကိုကျွန်တော်ဖတ်မယ်အေလိယသည်ထ၍စားတော့ပြန်၏ထိုအစာအာဟာရကိုအမိပြု၍အရက်40ခရီးသွား၍ဘုရားသခင်နှင့်ဆိုင်သောဟောရက်တောင်သို့ရောက်သဖြင့်ဥမင်ထဲသို့ဝင်၍နေ၏ထာဝရဘုရားနှုတ်ကပတ်တော်ရောက်လေသည်ကအေလိယသင်သည်ဤရဲ၌အဘယ်သို့ပြုနေသည်ဟုမေးတော်မူ၏တော့ကျွန်တော်တယောက်တည်းကျဲပါရဲ့သူဘာညာအားလုံးဖြည့်တယ်တော့ဒီနေ့အငယ်7မှာနှုတ်ဘတော်သည်လည်းထွက်လော့ထာဝရဘုရားရှေ့တောင်တော်မှာရက်နေလော့ထာဝရဘုရားလျှောက်တော်မင်းတော်မူထိုအခါအာကြီးသောလေပြင်းသည်တောင်ထိပ်ကိုခွဲ၏ထာဝရဘုရားရှေ့တော်၌ကြောက်တုတ်ကိုချိုးဖက်လေတို့ရာတွင်ထာဝရဘုရားသည်လေ၌ရှိတော်မူလေနောက်မှမြေလှုပ်၏တို့ရာတွင်ထာဝရဘုရားသည်မြေလှုပ်ခြင်း၌ရှိတော်မူမြေလှုပ်ခြင်း၌မြေရှိ
တို့ရရင်မီးနဲ့လည်းရှိတော်မူမီးနောက်မှဖြင်းညင်းသောအတန်ရှိမီးနောက်မှာပါရှိလဲဖြင်းညင်းသောအတန်ရှိတယ်အဲ့တော့ pressure တွေနဲ့ဖြစ်နေတဲ့အေလိယကိုနှစ်သိမ့်ဖို့အတွက် direction ပေးဖို့အတွက်ဘုရားသခင်လမ်းကြောင်းထဲမှာပြန်သွားဖို့အတွက်ဘုရားစကားပြောတယ်ဆိုတော့ပြောနှစ်သိမ့်တယ်ဝိညာဉ်တော်ဘုရားစကားပြောတယ်နှုတ်ဘတ်တော်နဲ့စကားပြောတယ်ဒါပေမဲ့ဘယ်လိုပြောလဲဖြင်းညင်းနှစ်သိမ့်သောအတန်နဲ့စကားပြောတယ်စကားပြောတယ်အဲ့တော့ဒုတိယတစ်ချက်အနေနဲ့ဘုရားသခင်ကျွန်တော်ကျမကို comfort လုပ်ပါဝိညာဉ်တော်ဘုရားစကားပြောပါလို့ကျွန်တော်ပြောလာရင်အရေးကြီးဆုံးတစ်ချက်ကသူ့အတန်ကိုကျွန်တော်ကြားတတ်ဖို့အတွက်အရေးကြီးတယ်သူ့အတန်ကိုကြားတတ်ဖို့ဆိုတဲ့နေရာမှာတခါတည်းမှာသူဒီချင်းချင်းစွာပြောတယ်တိုးတိုးပြောတယ်ဒါပေမဲ့ကျွန်တော်တို့ဒီသူ့အတန်ကိုမကြားနိုင်ဘူးဘာဖြစ်လို့မကြားတာလဲဆိုကျွန်တော်အနားမှာတခြားအတန်တွေကသူ့အတန်ထက်ပိုကျယ်နေလို့ဖြစ်တယ်ဘာကြောင့်ကျွန်တော်ဒါပြောလဲဆိုရင်နှစ်တစ်ချက်မှာကျွန်တော်အမြဲတမ်းမေးခွန်းထုတ်တယ်ဘာလို့ဘုရားသခင်မနှစ်သိမ့်တာဘာလို့စကားမပြော तू ပြောတယ် तू ပြောတယ်ကျွန်တော်တို့ကမကြားတာကြားတတ်အောင်ဘာလို့ရမလဲအဲ့မေးခွန်းကျွန်တော်ခဏခဏမေးတယ်ကြားတတ်အောင်တခြား volume တွေကိုကျွန်တော် short လိုက်ဖို့အတွက်အရေးကြီးတယ်ကျွန်တော်တအား pressure များနေပြီဆိုရင်တခြားအတန်တွေကျွန်တော်ဘာဖြစ်လဲ short လိုက်ဖို့အတွက်အရေးကြီးတယ်အခုအေလိယကိုလေဘုရားကလေသမင်တကအဲ့ဒီတောင်ကိုခေါ်သွားတာတတ်တကြီးကိုခေါ်သွားတာ तू ဖြစ်နေရ तू pressure ဖြစ်နေရအဲ့ဇုံကနေသူ့ကိုတတ်ခေါ်ပြီးအေလိရှေကိုသွားပြီးတော့နော်ဘိသိက်ပေးခတ်နေရတနေရတနေရကိုခေါ်သွားပြီးတော့ဘုရားကစကားပြောတယ်တခါတည်းမှာဘုရားဒီသူ့အတန်ကိုကြားဖို့အတွက်ကျွန်တော်ဘေးနာအတန်အားလုံးကို shut down လုပ်ပလိုက်တယ်ဘုရားပိတ်ပလိုက်တယ်ကျွန်တော်မပိတ်ဘုရားပိတ်ရတယ်နောက်ဆုံးကြိုင်နောက်ဆုံးမပြောလို့မဖြစ်တော့ဘူးဆိုတဲ့စကားကိုကျွန်တော်သိစေချင်ရင်လေကျွန်တော်တခြားအတန်တွေဘုရားပိတ်ပလိုက်တယ်ဘုရားပိတ်ပလိုက်တယ်တခါတည်းမှာဘုရားအတန်မကြောင်ကျွန်တော်အဲ့လူတယောက်အတန်မကြားအဲ့လူတယောက်အတန်ဘုရားပိတ်ပလိုက်တယ်နောက်ဆုံးကျွန်တော်ပြောမယ်နော်တခါလေကျွန်တော်အဲ့တရားဟောချက်ပဲစွန့်နားထောင်နေဒီလိုပြောတရားဟောချက်နဲ့စကားမပြောလို့ကျွန်တော်မပြောဘူးနော်ဒါပေမဲ့ဘုရားသခင်ကျွန်တော်မရောက်ဒါပဲဒီဆရာပြောဟာဒီဆရာပြောဒါကြီးပဲကျွန်တော်နေတော့ဘုရားသခင်ခဏနေငါစကားပြောချင်တယ်ဒီမှာရှိသေးတယ်အဲ့ဒီအတန်ဘုရားပိတ်ချပလိုက်တယ်ဒီလိုပြောလို့အဲ့ဆရာနှုတ်ဘတ်တော်နဲ့ဘုရားစကားမပြောလို့ကျွန်တော်နော်ဆိုလိုတာမဟုတ်နော်နားလဲစေချင်တယ်တခါကျကျွန်တော်မရောက်ဒါပဲဒါပဲနားထောင်ဒီဆရာဒါပဲဒါကိုကြီးပဲနားထောင်ဘုရားပြောချင်တယ်ဒီဘက်မှာတိုးလေးပြောနေတာသူအတန်ပိတ်လိုက်ဒါကြောင့်မို့ခုလို lockdown နေ shut down ဘုရားသခင်လုပ်တယ်နော်ဘုရားသခင်လုပ်တယ်ကျွန်တော်တားထတားသွားမယ်ဟိုပြောဘုရားသခင်ပြောပါတယ်အဲ့ဒီကာလလည်းပြောပါတယ်အခုဥမင်ထဲမှာတယောက်တည်းရှိသွားတဲ့အချိန်မှာဘုရားသခင်စကားပြောတယ်အဲ့ဒီ pressure တွေကို release လုပ်ဖို့အတွက်ဘုရားသခင်စကားပြောတယ်နံပါတ်တော့ဘုရားကိုလိုရပြောနံပါတ်1ဝိညာဉ်တော်ရဲ့နှစ်သိမ့်ခြင်းထဲမှာဘုရားသခင်စကားပြောတယ်အဲ့စကားပြောဖို့အတွက်တချို့အရာတွေကျွန်တော်အသက်တာမှာဘုရားကပိတ်ပလိုက်တခါတည်းမှာပိတ်ယူနေမကပဲကျွန်တော်ကိုနေရာတစ်ခုပါဘုရားသခင်ကရွှေ့ပလိုက်တယ်အခုဒီမှာဆိုလဲဥမင်တွေကိုဘုရားသခင်ကရွှေ့လိုက်တယ်တနည်းအားဖြင့်အဲ့ဒီ pressure အရင်များနေတဲ့အရာတွေကနေကျွန်တော်အသက်တာမှာခါတော့လုပ်ဖို့အတွက်အရေးကြီးတယ်ဘုရားအတန်ကိုကြားဖို့အတွက်အဲ့ဒီအရာတွေကျွန်တော်ဘာဖြစ်လဲပိတ်လိုက်ဖို့အတွက်အရေးကြီးတယ်နည်းနည်းလေးကျွန်တော်ဒီမှာဆက်ပြောမယ်ပိတ်လိုက်ဖို့ဆိုတဲ့အရာကဒီအကြောင်းအရာတွေမတွေးနဲ့လို့ကျွန်တော်စဉ်းစားနေသမျှကာလလုံးကျွန်တော်ဆက်တွေးနေလိမ့်မယ်မတွေးလို့မရတွေးမှာအဲ့တော့ဘာလဲဆိုအဲ့ဒီနေရာအစားကျွန်တော်တို့ဒီတခြားအရာကိုရွှေ့ပြောင်းပြီးတော့စဉ်းစားဖို့အတွက်အရေးကြီးဒီပြဿနာကြီးပဲစဉ်းစားနေဒီပြဿနာကြီးပဲတွေးနေဒီအကြောင်းအရာကြီးပဲပြောနေဒါကိုပဲကျွန်တော်ပြောနေဒီ PR ကနေကျွန်တော်လွတ်မှာမဟုတ်ဘူးဒီလိုပြောလို့ဒီကိစ္စကို view size မလို့တော့ဘူးလှည့်လိုက်မဟုတ်ဘူးကျွန်တော်တို့ release ဖြစ်သွားဖို့အတွက်နံပါတ်1အရင်ဆုံးအရေးကြီးတယ်တခါတည်းမှာကျွန်တော်ဖုန်းပိတ်လိုက်ဖို့အတွက်အရေးကြီးတယ်သတင်းနဲ့ပိတ်လိုက်ဖို့အတွက်အရေးကြီးတယ်တခါလေအကောင့်မှာ deactivate လုပ်လိုက်ဖို့အတွက်အရေးကြီးတယ်တခါကျရင်ဘာမှမပြောဖို့အတွက်အရေးကြီးတယ်ဘာမှမတင်ဖို့အတွက် shut down release နော်ဆက်ပြောနေကျွန်တော်တို့အန်ဒီရရှိတယ်ဒါကြောင့်မလို့အခုတခါကျရင်နော် Facebook ကိုယ်တိုင်ကျွန်တော်အကောင့်ကိုဘန်လုပ်လိုက်တာဘာမှတင်လို့မရဘာလို့မရအောင်လုပ်လိုက်တာရှိတယ်ဒါလည်းတစ်ဖက်ကကြည့်ရင်နော်ကျေးဇူးတော်ပဲမဟုတ်ရင်နော် break တွေပေါက်ကုန်တော့မယ်နော်လွန်တော့မယ်ဘုရားဖန်ထိန် release လုပ်ပြီကျွန်တော်ရဲ့အသက်တာဘုရားထိုင်းလိုက်ဒီအကြောင်းအရာကြီးပဲစဉ်းစားဒါကြီးပဲတွေးနေကျွန်တော်မရတော့အဲ့တော့ဘုရားက
ဖြင်းညင်းသောအတန်ကြားဖို့အေလိယဘုရားသခင်နဲ့ဆိုင်သောဟောရတောင်မှာလာခဲ့ပါသူအတန်ကိုကြားစီတယ်။ကျွန်တော်ယာချုပ်ကိုတစ်ချက်ပြန်ပြီးတော့သွားရအောင်။ယာချုပ်20မှာနော်3တစ်ချက်3တစ်ချက်မှာအငယ်19ကိုကျွန်တော်ဖတ်ချင်တယ်18-19ပေါ့နော်ယောရှဘက်သည်မြေပေါ်မှာဥချ၍ယူဒပြည်သူယေရုရှလင်မြို့သားအပေါင်းတို့ထာဝရဘုရားရှေ့၌ပြတ်ဝတ်လျက်ထာဝရဘုရားကိုကိုးကွယ်ကြ၏လေဝိမျိုးကောဟတ်အနွယ်ကောရအနွယ်သားတို့သည်ဣသေလအမျိုးဘုရားသခင်ထာဝရဘုရားကိုကျေသောအသံနှင့်ချီးမွမ်းခြင်းကရက်နေကြ၏ဘလို့ချီးမွမ်းတာလဲကျေသောအသံနှင့်ချီးမွမ်းခြင်းကရက်နေကြ၏အောက်မှာနည်းနည်းဆက်ဖတ်မယ်နောက်နေ့ရောက်ပြီးနတ်ဖြန်နေ၌လူများတို့နဲ့တိုင်ပြီးထာဝရဘုရား၏ဂိဏတော်သည်အစဉ်မြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလောဟုတက်ရှိမှသွားလျက်တန်ရှင်းခြင်းအသေးကိုချီးမွမ်းသောသချင်းသည်တို့ကိုလည်းထာဝရဘုရားဘို့ခံထားတော်မူ၏ထိုသူတို့သည်ချီးမွမ်းရာသချင်းကိုစိုးစားပြုသောအခါချီးမွမ်းခြင်းကိုးကွယ်ခြင်းတည်ဆိုခြင်းဖြစ်တယ်သုံးတစ်ချက်ကျွန်တော်ရဲ့ဖိအားတွေကိုလွတ်မြောက်စေနိုင်ခြင်း release လုပ်နိုင်ခြင်းသည်ဘုရားသခင်ကိုချီးမွမ်းကိုးကွယ်ခြင်းဖြစ်တယ်ရှော့မတွက်နဲ့ချီးမွမ်းကိုးကွယ်တော့ဘယ်လိုချီးမွမ်းတာလဲဆိုတော့ပြောအတန်ကြည်ကြည်တဲ့ဘုရားကိုချီးမွမ်းပလိုက်တာကျွန်တော်တအားတင်းကျပ်လာပြီးမွန်းကျပ်လာပြီးတအားဖိအားနဲ့များလာပြီးဆိုရင်ဘုရားသခင်ကိုကျေလောင်သောအတန်နဲ့ချီးမွမ်းကိုးကွယ်ပါဘုရားကိုကျေကျေမအော်ရင်ကျွန်တော်လူတွေအကျေကြီးအော်မိလိမ့်မယ်ကျွန်တော်ဘုရားအကျေကြီးအော်ရှကိုမှကျွန်တော်ရှက်တယ်လူတွေအကျေကြီးအော်လိုက်မှကျွန်တော်မရှက်ဘူးတော့ဒီနေ့အိမ်မှာအကျေကြီးအော်ပြီးချီးမွမ်းမှကျွန်တော်လည်းရှက်တယ်ဒါပေမဲ့အချင်းချင်းအကျေကြီးအော်ပလိုက်ဖို့ကျွန်တော်သတိတော့မရအောင်တခါအော်ပလိုက်ရောအကျေကြီးဖြစ်သွားဒါတို့မှကြည့်ဖះကိုချီးမွမ်းကြဲချီးမွမ်းလေကျွန်တော်ဒီဘက်က press ဘာလို့အော်လဲဆိုတာလူတဘာဝပဲလေတင်းကျပ်လာအော်ပလိုက်တာအော်လာပျော်လို့အော်တာမဟုတ်တာစိတ်ဆိုးလို့အော်တာပဲလေရံဖြစ်အော်တာပဲလေရံဖြစ်လို့အတန်တိုးသွားဆိုတာရှိလားဒေါသထွက်လေအတန်တိုးသွားလေဒေါသထွက်လေအတန်တိုးသွားလေမရှိလားမာဘူကမရှိလားဘယ်ကမရှိလားမြောက်ပိုင်းအဖွဲ့မရှိလားတောင်ပိုင်းမှာတော့မရှိဘူးအကျေကြီးပဲနော်စေဘဂရောဟုတ်ကောသနာကြားကောသနာဟုတ်နော်ဒီနေ့တော်လီကကြားတယ်နော်အကျေကြီးပဲနော်မြောက်ပိုင်းကရှိမလားလို့ရှာကြည့်တာရှိပါဘူးဒေါသထွက်လာလေ volume ကတက်လာလေဒီပဲကျဲလာရှိတော့ရှိပါဘောတချို့တဲ့ဒေါသဖြစ်လို့တိတ်သွားတယ်လို့ရှိကောင်းရှိမှာပေါ့နော်ဒါချွင်းချက်ပေါ့နော်ဒါပေမဲ့အခုဒီမှာဖျားသခင်ကိုကျေလောင်စွာချီးမွမ်းဖို့အတွက်ရေးကြည့်ချီးမွမ်းဖို့အတွက်ရေးကြည့်ဒါကြောင့် praise and worship ဖျားเจ้าနဲ့မှာအတူတူကချီးမွမ်းကိုးဝဲဆိုကျွန်တော်အတန်လွှင့်ပြဖျားကိုချီးမွမ်းတာတပတ်တစ်ခါဒီမှာ live release လုပ်ဖို့လည်းမလွယ်ပါဘူးအဲ့တော့နေ့စဉ်တိုင်းကျွန်တော်ရဲ့အသက်တာမှာ release လုပ်တတ်ဖို့အတွက်အရေးကြီးတယ်တစ်ခါနေမှာကားထဲမှာမှန်အားလုံးတင်ပြီးတော့ဖျားကိုအာပါရချီးမွမ်းလိုက်ပါချီးမွမ်းလိုက်ပါသူမှလည်းမသိရရေချိုးနေနဲ့ချီးမွမ်းလိုက်ပါရေတန်နဲ့နော်ကြီးကျယ်အော်ပြီးတော့ဘုရားသခင်ကိုချီးမွမ်းလိုက်ပါချီးမွမ်းလို့ရတဲ့နေရာတစ်ခုမှကျွန်တော်သွားပြီးတော့ချီးမွမ်းလိုက်ပါချီးမွမ်းလို့ရတဲ့နေရာတစ်ခုလည်းတဲ့တာမှာရှိကိုရှိရမယ်နော် release တော့နေရအော်ပြီးတော့ဘုရားသခင်ကိုချီးမွမ်းပလိုက်ဘုရားသခင်ချီးမွမ်းပလိုက်ငိုခြင်းငိုမယ်အော်ခြင်းအော်မယ်ရင်ထဲမှာရှိအဲ့ဒီအရာအားလုံးကကျွန်တော်ကို release ဖြစ်စေရနံပါတ်1ဘုရားသခင်ကိုရောလိုပါနံပါတ်2ဝိညာဉ်တော်ရဲ့နှစ်သိမ့်ခြင်းခံနံပါတ်3ကျွန်တော်ဘုရားကိုအားရပါရချီးမွမ်းတတ်ဖို့အတွက်အရေးကြီးတယ်ဒီလိုပြောလို့ worship သရှင်မဲ့ကျွန်တော်ဆိုလို့မဟုတ်ပါကိုကဓမ္မသရှင် hymn တွေကိုနော်အာသန်နေဆိုဓမ္မသရှင်လည်းရဘာသရှင်မှမဆိုရင်လည်းဘုရားသခင်ကိုကျွန်တော်ဘာလဲချီးမွမ်းလို့ရအခုဒီမှာတော့ယောရှဘက်ကလေစစ်ချီသွားတဲ့စစ်တပ်ရဲ့ရှေ့မှာတဲ့တချင်းတယ်လေဝိနော်တချင်းတယ်တွေကိုခန့်ထားတယ်ထိုသူတို့ဒီစိုးစားပြုသောအခါသူတို့စပြီးချီးမွမ်းလိုက်တဲ့အခါကျမှတဲ့တစ်ဖက်မှာဘုရားသခင်ကအလုံးလုံးပြီးရန်သူတွေကိုဘုရားသခင်ဖြေရှင်းတာဖြစ်တယ်ဟာလေလုယာဘာကြောင့်လဲကျွန်တော်တို့ဒီ pressure များလာတဲ့အမြချီးမွမ်းခြင်းဟာယော့လာတယ်ဒါကဘယ်လိုပြောမလဲပုံမှန်လိုပဲဖိအားတွေများလာရင်ကျွန်တော်မပြောတော့ကျွန်တော်မချီးမွမ်းနိုင်တော့တွန်းအားတွေများလာရင်ကျွန်တော်စိတ်မချမ်းသာတော့ကျွန်တော်မချီးမွမ်းနိုင်တော့နောက်ဆုံးကျွန်တော်ဘယ်လိုပြောမလဲအကျဉ်းမပြောနဲ့တက်သေးတော့မခံနိုင်တော့ဖိအားတွေတွန်းအားတွေများတဲ့ခါမှာတက်သေးမခံချင်တော့ဘုံစမ်းမှာဘာညာကျွန်တော်ပါဖိအားတွန်းအားတွေများလာတဲ့ခါမှာကျဲပြီးတော့မွတ်သိလာဘာမှမလုပ်ချင်ရပြီမဟုတ်ဘူးအဲ့ဒီ stage ကိုကျွန်တော်ရရင်ဘုရားသခင်လိုတယ်ဝိညာဉ်တော်နှစ်သိမ့်ခြင်းခံယူပါတချို့အတန်တွေကျွန်တော် shut down လုပ်ပြပါဘုရားသခင်ကိုကျေလောင်စွာရှင်းမမှာရှင်းမမှာအဲ့ဒါ release ပဲထိတ်မှကျွန်တော်ပြောခဲ့ပြီး
ngà ya rồi sao mà toan này toan cho tận nhà mà bảo ấy tận nhà mà ngà trâu tí khăn này mình thấy này làแต่ชาเนี่ยmà trâu bảo này lo anh nhà mà tí khăn này nè ngà cứ lo lâu mà trâu tí khăn này nè bé lâu tí khăn này mà bộ ấy mà lo bảo quên này mà lâu mà tí khăn này mà bộ ngà cứ lo ấy mà li mấy nó ngà yêu cha ngà trâu tí khăn này nó mà liเนี่ยtí khăn này mà bộ hôm mà toan lâu mà quên này nó cho nó đi mà bảo hôm mà toan bảo đi mà bảo hôm mà bảo đấy hôm mà bảo hôm mà bảo thế nào bảoကျွန်တော်လည်းပဲထင်တာတော့ငါသီးခံခြင်းပါရမီတော်တော်ရင့်ကျက်လာပြီလို့ကျွန်တော်ထင်တာငါတော်နှုတ်ဆက်ပြီးနေနိုင်ပြီလို့ထင်တာမရောက်လေယောက်ျားမှမပေါက်ကွဲကလေးမှသွားပေါက်ကွဲလေကလေးမှမပေါက်ကွဲယောက်ျားပေါက်ကွဲလေအများကြီးပဲလေဒီမှာနော်ဘာ project ထိုးပြရမလားနော် list တွေအများကြီးပဲဒါတဘာဝပဲကျွန်တော်ဆိုချင်တာဖြစ်မှာဒါပေမဲ့အဲ့ဒီအရာကိုကျွန်တော်မှန်ကန်စွာ release လုပ်တဲ့ရင်အဲ့ဒီအရာကျွန်တော်တို့အကျိုးဖြစ်စေအဲ့ဒီ pressure မှာကျွန်တော်တို့လွတ်မြောက်စေဖျားကိုစားတယ်ဝိညာဉ်တော်နဲ့တည်ခြင်းခံယူတယ်ယနေ့ဖျားသခင်ကိုကျွန်တော်တို့ချီးမွမ်းကိုးကွယ်ခြင်းနဲ့မှာဝင်ရောက်ခြင်းသည်ကျွန်တော်တတ်တာအတွက်အရေးကြီးတာဖြစ်တယ်နောက်ဆုံးတစ်ချက်ကျွန်တော်ရဲ့အသက်တာထဲမှာကျွန်တော် release လုပ်နိုင်တဲ့နေရာလူအတိုင်းဝိုင်း community environment ရှိကိုရှိရမယ်ရှိရမယ်ဒီနေ့အဖြစ်ဘုရားသခင်အားဖြင့်ကျွန်တော်ကိုနှစ်သိမ့်ပေးတဲ့သူဘုရားသခင်အားဖြင့်ကျွန်တော်တို့ကိုလမ်းပြပေးတဲ့လူကျွန်တော်တို့ကိုနားလည်ပေးတဲ့လူကျွန်တော်တို့ကိုเนาะဒီနေ့အားပေးမဲ့သူဒီနေ့အဖြစ်အသင်းတော်လို့ပြောလို့ရတယ်ကျွန်တော်ရဲ့အတိုင်းဝိုင်းလို့ပြောလို့ရတယ်ကျွန်တော်ရဲ့မိသားစုလို့ပြောလို့ရတယ်ကျွန်တော်ရဲ့ home cell လို့ကျွန်တော်ပြောလို့ရတယ်အဲ့ဒီနေရာဟာကျွန်တော်တို့လိုအပ်သောနေရာဖြစ်တယ်အဲ့ဒီနေရာမှာကျွန်တော်ဒီ release လုပ်ဒါကြောင့်မလို့ release လုပ်နိုင်အောင်လဲအဲ့ဒီနေရာကကျွန်တော်ဆိုပြောလို့လုံခြုံသောနေရာဖြစ်ရဒါကြောင့် men's group အမျိုးသားတွေအဲ့ဒီနေရာမှာ release လုပ်တယ် ladies group အမျိုးသမီးတွေအဲ့ဒီနေရာမှာ release လုပ်တယ်သားသမီးရေးရာကိစ္စမိသားစုရေးရာအမျိုးသားဆိုလည်းမျိုးเนาะဒီနေ့ home cell ဘောမှာကြုံတွေ့နေရအရာအားလုံးအဆင်ပြေနေရပြီမဟုတ်ဘူးနော်ကျွန်တော် home cell တွေမှာเนาะဒီတစ်ပတ်လုံးအားလုံးအောင်မြင်နေလို့เนาะဒီနေ့ဟို okay လို့မဟုတ်ဘူးတစ်ပတ်ထဲမှာစာမွေးကြတဲ့အကြောင်းတွေလည်းပါတာပဲဒေါသထွက်မိသွားတဲ့အကြောင်းတွေပါပဲစိတ်ဆိုးမိတဲ့အကြောင်းအဲ့ဒီနေရာဘာဖြစ်လဲဆို release ဖြစ်စေအဲ့မှာကျွန်တော်ကနှုတ်ပတ်တော်နဲ့ကျွန်တော် release လုပ်ကြတယ်အဲ့တော့ကျွန်တော်သက်တာမှာအဲ့ဒီအရာလိုအပ်တယ်အဲ့ဒီအတိုင်းဝိုင်းမျိုးအဲ့ဒီနေရာမျိုးကျွန်တော်ကိုအားပေးမယ်ကျွန်တော်ဖိတဲ့နေရာမဟုတ်ဘဲနဲ့ကျွန်တော်ကိုကူညီထောက်ပံ့ပေးမယ့်နေရာမျိုးလိုအပ်တယ်မှန်ကန်သောအကြံပေးခြင်းတွေပေးတဲ့နေရာမျိုးလိုအပ်တယ်မောရှေကဖိအားတွေအများကြီးရှိနေတဲ့ခါမှာသူရောက်ကမှပြောပြီလေနင်တော့မဖြစ်တော့ဒီကိစ္စအားလုံးဒီလိုလှုပ်နေမှာတော့နင်တော့သေလိမ့် pressure တွေနဲ့ဟုတ်ပြီနော်သက်ဆိုင်လို့ခွဲလိုက်အကြံပေးတယ်အဲ့အကြံလည်းအဆင်ပြေတယ်အောင်မြင်တယ်ကောင်းကြီးဖြစ်ဒီလိုမျိုးကျွန်တော်တို့တော့ဒီနေ့ release လုပ်နိုင်ဖို့အတွက်အကြံဉာဏ်ပေးနိုင်မဲ့နေရာမျိုးလိုအပ်တာဖြစ်တယ်ဒါကြောင့်ယနေ့ကာလမှာကျွန်တော်ဒီ pressure မရှိဘူးလို့မပြောနဲ့ကျွန်တော်အမှာအားလုံးရှိတယ်အဲ့တော့အဲ့ဒီ pressure တွေကိုမှန်ကန်စွာ release လုပ်နိုင်တဲ့နေရာကျွန်တော်လိုအပ်တယ်ဒါပေမဲ့ဖြစ်တတ်တဲ့အရာကျွန်တော်ဖြစ်သွားတဲ့ခါမှာကိုယ့်ကိုယ်ပဲတင်းကျပ်ပြီးပိတ်တာဘူးပိတ်တာကျွန်တော်ပေါက်ကွဲထွက်သွားလိမ့်မယ်မရအဲ့တော့ဘုရားသခင်ကိုတော့လိုပါတယ်ဝိညာဉ်တော်နဲ့သိဉ္ဇဉ်ယူပါဘုရားသခင်ချီးမွမ်းပါကျွန်တော်ပြောလို့ရတဲ့ environment မှာကျွန်တော်နေပါခါကျွန်တော်ကအရန်အလုပ်တွေများလာအရန်အလုပ်တွေရှုပ်လာတခြား busy life တွေကျွန်တော်ဖြစ်လာတဲ့ခါမှာကျွန်တော်တို့ release လုပ်နိုင်တဲ့ environment ကျွန်တော်မှာမရှိတော့အဲ့တော့လူနော် release လုပ်နိုင်တဲ့ environment မှာမလုပ်ရင်release မလုပ်တဲ့ environment မှာကျွန်တော်သွား release လုပ်မိလိမ့်မယ်ဆိုလိုချင်တာကျွန်တော်ရဲ့ PR တွေကိုကျွန်တော်ကိုနှုတ်ပတ်တော်နဲ့အားပေးနှစ်သိမ့်တဲ့ပတ်ဝန်းကျင်မှာကျွန်တော် release မလုပ်ရင်လောကအရာနဲ့ဆွဲချတဲ့ environment မှာကျွန်တော်သွား release လုပ်လိမ့်မယ်ကျွန်တော်ရဲ့ပြဿနာကိုကျွန်တော်နော် home cell မှာhome cell ဥပမာကျွန်တော်ပေးရပါ home cell ကျွန်တော်တခြားနေရာမှာသွားပြောပြလိမ့်မယ်ဒါပေမဲ့တခြားနေရာမှာကျွန်တော်ကိုဘယ်လိုနှစ်သိမ့်မှာလဲတခါလေကျွန်တော်ဒီနေ့နော်ဆူတောင်းစီဝေးမှာကျွန်တော် release မလုပ်ရင်ကျွန်တော်တခါလေအပေါင်းအသင်းတွေနဲ့အရက်ဝိုင်းမှာသွားပြီးတော့ release လုပ်မိလိမ့်ထွက်သွားအဲ့မှာကျွန်တော်ကို PR မပေးတော့အဲ့ဒီမှာကျွန်တော်လွတ်သွားပြီဘယ်ဟုတ်မလဲအဲ့ဒီမှာကျွန်တော်ကိုဆွဲချသွားရအများကြီးရှိအဲ့တော့အရေးကြီးတယ်ယနေ့ကာလကအင်မတန်မှကြက်တဲနေသောကာလဖြစ်တယ်လူတိုင်းမှာ pressure ရှိတယ်အဲ့တော့တယောက်နဲ့တယောက်အားပေးနှစ်သိမ့်ဖို့အတွက်အင်မတန်မှအရေးကြီးတယ်ကိုယ်မှာယနေ့ရှိတဲ့ pressure အားလုံးယနေ့ဘုရားသခင်ကိုတော့ကျွန်တော်မတက်နိုင်ဘူးအဲ့ဒါအရေးကြီးဆုံးပဲဘယ်လုံးမှမတက်နိုင်ဘူးကိုတော့ကိုလိုပါတယ်ကျွန်တော်နေ့တိုင်းဝန်ခံဖို့အတွက်အရေးကြီးတယ်ဖြ
ဖြစ်လာရင်ကိုရောကိုလိုတယ်ကိုရောလိုတယ်ပြောပြီးရင်ကျွန်တော်ကမေ့သွားမဟုတ်ဘူးကိုရောလိုတယ်ပြောပြီးကိုရောစကားပြောရင်တော့ဝိညာဉ်တော်အားဖြင့်ကျွန်တော်ကိုစကားပြောတယ်နူးညံ့စွာပြောတယ်နှစ်သိမ့်ပေးတယ်ကျွန်တော်အားပေးတယ်အဲ့အတန်ကိုကျွန်တော်မကြားရရင်ဘယ်ຢာတွေကဖျားအတန်ကိုမကြားအောင်ကျွန်တော်ပိတ်လဲအဲ့ဒါကိုကျွန်တော်ပိတ်ပြဖို့အတွက်ရေးကြည့်တယ် TV တန်ကြောင့်ဖျားအတန်ကိုမကြားရင် TV ပိတ်ပြဖို့အတွက်ရေးကြည့်တယ်ဖုန်းတန်ကြောင့်ဖျားအောင်မကြားရင်ဖုန်းပိတ်ပြဖို့အတွက်ရေးကြည့်တယ်တခြားလူတွေတန်ကြောင့်မကြားရင်အဲ့လူတွေတန်ကြောင့်ပိတ်ပြဖို့အတွက်ရေးကြည့်တယ်တခြားဆိုရင်တော့ကားတွေကြောင့်ကျွန်တော်ဖျားအတန်မကြားရင်အဲ့ဒီအဟာတွေကျွန်တော်ပိတ်ပြဖို့အတွက်ရေးကြည့်တယ်ပိတ်ပြီးသွားရင်ဖျားကိုကျွန်တော်အားရပါချီးမွမ်းပါဘလောက်တင်းကျပ်နေပါစေဘုရားကိုချီးမွမ်းခြင်းမှာကျွန်တော် release ဖြစ်စေတယ် release ဖြစ်စေတယ်ဘယ်တော့မှမမောက်ဘယ်တော့မှလည်းအရှုံးမရှိဘူးဘုရားကိုချီးမွမ်းတာအရှုံးမရှိစေအောင်ဟာငါအော်ပြီးချီးမွမ်းလိုက်တယ်ပြီးတော့လည်းခဏလေးစိတ်ပြည့်ညစ်တာပဲ no ဆက်ချီးမွမ်းပါဆက်ချီးမွမ်းပါအမှုမပြီးသည့်ခေတ်ချီးမွမ်းပါဂျေရီခေါမြို့ရောကတပတ်ပတ်ယုံနဲ့ပြိုကျမှာမဟုတ်တာတပတ်ပြီးတပတ်ကျဲတော့အတန်နဲ့ အော်ရခါမှာမြို့ရောအကုန်စင်ပြိုလို့တယ်တခါလေကျွန်တော်တို့ထဲမှာရှိနေတင်းကျပ်မှုတွေဖိအားတွေ pressure တွေကဂျေရီခေါမြို့ထက်တော့မှကျွန်တော်တို့ထဲမှာကြီးသေးတယ်ဖခင်เจ้าကတပတ်လောက်လာပြီးချီးမွမ်းနေဒီတိုင်းမပြိုဘူးမနဲ့လေးခဏလောက်ရေချိုးရင်းနဲ့10မိနစ်လောက်ချီးမွမ်းလိုက်အောင်နဲ့တိုင်းမပြိုဘူးနေခင်းမှာကျွန်တော်ချီးမွမ်းတော့လို့တယ်နေရစင်တိုင်းချီးမွမ်းတော့ရေဘုရားကျွန်တော်ကိုးကွယ်အောင်တိုင်းမှာကျွန်တော်ကိုရောကိုလိုပါသည်ကျွန်တော်ဝိညာဉ်စိတ်နဲ့ခန္ဓာကိုယ်တော်မြဲအောင်ဆိုပါဝိညာဉ်တော်ရဲ့လမ်းပြခြင်းနဲ့ယူဒီငါပုံသွင်းလို့ဆွဲကိုကောင်းစွာတို့တိုင်းလမ်းခြင်းကျွန်တော်ထဲနိုင်ယူစေဆိုညမှုရရောထွေးတဲ့လောကကြီးတဲ့ရှင်သန်ရတဲ့ချိန်စာဒီတော်ရဲ့လွမ်းမိုးမှုတွေကုန်လို့မြောက်စေအတန်လို့ယုံကပါတဲ့နဲ့ပြေဆုံးစေတာတခင်မြတ်တာတခင်သက်စီထွက်ခြင်းကိုဝန်ခံတဲ့စေနေရတိုင်းကျွန်တော်ရွေးချယ်ခြင်းကယေရှုဖြစ်စေပါသက်ရှင်ခြင်းလက္ခဏာသခင်ရဲ့ဘုံတော်ထင်ရှားစေနေရတိုင်းသခင်နဲ့ဒီကျွမ်းခြင်းသာရွေးထုတ်စေပါနေရတိုင်းသခင်ရဲ့လမ်းပြခြင်းကိုလိုအပ်တာနေရတိုင်းမှာကျွန်တော်ကိုရောကိုလိုပါသည်ကျွန်တော်ဝိညာဉ်စိတ်နဲ့ခန္ဓာကိုယ်တော်အမြဲအုပ်စိုးပါဝိညာဉ်တော်ရဲ့လမ်းပြခြင်းနဲ့ပြုဒီမှာပုံသွင်းလို့ဆွဲခေါ်ကောင်းစွာတော်တိုင်းလမ်းခြင်းကျွန်တော်ထဲနိုင်ပြုစေဆိုညမှုရရောထွေးတဲ့လောကကြီးတဲ့ရှင်သန်ရတဲ့ချိန်ဇာတိသဘောရဲ့လွမ်းမိုးမှုတွေကုန်လို့မြောက်စေအတန်လို့ယုံကပါတဲ့နဲ့ပြေဆုံးစေတာသခင်မြတ်တာသခင်သက်စီထွက်ခြင်းကိုဝန်ခံတဲ့စေနေရတိုင်းကျွန်တော်
Jinga, Yeshu Pisima, the Shinjin like another Kiebo, Tishazi. Nisha die the kidney, Pinjuante, Ajito Sima, Nisha die the king, and Lampiating, no Anthea Dima, Nisha die to know it's letting God, Yeshu Kisima, the shitting like another Kiebo, Tishazi. Nisha die the kidney, Pinjuante, Ajito Sima, Nisha die the king, and Lampiating, no Anthea. Yadke, did a grow which road lower. Near die lower. Loga GPR to Arine. Yes, I near at that time, near time grow lower. Timuya, General out him at Tanaba. General Koanem, a son on him. Did it back to RPR, Dibama Gualo Lilo? General Lutelo Timby met the Gerano, General Maluba. The Gelumia Sire to a grow Peter Kama, unique grow which no lubar. We know Pia, great nothing to which no lubar. Jesus Puba. Nothing. Pinion Tonian do at the net, Saga Pure Kamale. Chado Yarigo. Chado Athanigo. Pajami Boyandre, Piatke, Maza, Kuni Jesus Puba. Negro, Yelsen at that arema. Yes, I tuned to be an PR to a pressure Jayagani. Simando Grosima. Release Lonando at that Pisiva. Grogu Jesu Tene. So that now Shaching would think and not do that. Mingla Shide, Roti Muya Pie, Semia Amidot at Pisiva. Then all the Jesu Puba. Machine you want all of the better on Jesu Puba, Dwali and Tarapia, Quagalo Shisiva. Means no Piat can quake a town all night, no Jojin Shisiva, Madame Cleary, Jampian Dwara Kamale, Alum, Quagalo Choma, Midazu Alum, Lungan when the Dwara Kamalon Chomba, Macomnedo Yoga, Lonzo, Miadobe, Lonzo and Piat can quake Maza Lonchon Siromuva, Rogu Chidro Chimone, the better on Piatke, Mimido Shizinia, Didima, Grace Gabiota, Natawi, Coronetwala, that are Pissy and Jesu Puba. Alonso Graleto Anane, you don't need any new and Piachi the Puba, where Galampiaba, Mimima people Malagro, Chizu Puba, Grokina, Soninza, Maza Tanaramuba, Alonso, you do a chimone, go with Chimon Sudan, second and Jadikama. That can you should quit or eat, and means Namaro Yaneta, go with Chimo and Ajabipia.